แกเสียรู้ตัวมาก็ทีนี้ปุ๊บสันเนี่ยเป็น11 is size 8.4 มาชื่อได้ปุ๊บสันเนี่ยเป็น11เลยสรุปตัวยาล่ะเออตูบาเมเลยสอแกกูเลยเด้ตั่วฉะบาเด้ BD อ่ะ DC เด้ BD เนี่ย DC เนี่ยโตตั่วฉะไปอ่ะมั้ยเอทันออ ABC สรุปแล้วอะเดิบเลยก็ A ดิ B ดิ C ดิปาวินดีတော့ BD เนี่ย DC เนี่ยโตตั่วฉะบาเด้เออB D A D C A ကိုတွက်ချက်ရမယ် A D B D C တွေပါဝင်နေတော့ B D နဲ့ D C နဲ့ကိုတွက်ချက်ခိုင်းတယ်အဲ့တော့ဒီနေရာမှာဆရာတခုပြောချင်တာကဟောဒီမှာရှိတဲ့ဟောဒီ A D မြင်းလေးဟောဒီ A D မြင်းလေးကဒီ down A လေးကိုတဝက်ချမ်းတယ်ပေါ့နော်ဒီမှာ A D မြင်းလေးက down A လေးကိုတဝက်ချမ်းတယ်လို့သူကပုံစံတွေကပေးထားတယ်ခင်ဗျားတို့ထားပါတော့ကွာဒါဆိုဆရာတို့အရင်ဆုံးပုံစံတစ်ခုကိုတွေ့ပြီးဆိုတော့လေဆိုတော့ given ပေးချက်ရဲ့ပုံစွဲမယ်ဒီပေးချက်မေးချက်ရဲ့ကောက်လိုက်မလားအဲ့ဆရာဒီမှာ data ကောက်ပြီး given page ပေါ့နော်အဲ့တော့ဘာတွေပေးထားလဲဆိုတော့ပုံထဲမှာပဲပေးထားတာမလို့ဆရာကတော့ action in figure လို့ကောက်လိုက်တယ်ပေါ့နော် action in figure ပုံပါအတိုင်းအဲ့တော့ကဲဆရာတို့ share မှာ25ဆရာတို့ share မှာကဘာနဲ့ဘာနဲ့ share မလဲဆိုတော့ BD and DC အဲ့တော့ BD နဲ့ DC နဲ့ဆရာတို့ share ရမယ်ပေါ့နော်အဲ့တော့အောက်က solution ဆရာတို့စာမလားအဲ့တော့ solution မှာတော့ဆရာတို့ကသူကဘာပေးထားလဲဆိုတော့ဟောဒီအလယ်မှာရှိတဲ့ AD မြင်းလေးပေါ့နော်ဟောဒီ AD မြင်းလေးကဟောဒီ down AG ကိုတဝက်ချမ်းတယ်လို့ပုံစံထဲမှာပေးထားတယ်ဟုတ်ပြီ AD ဆိုတဲ့မြင်းလေးက down AG ကိုတဝက်ချမ်းတယ်လို့ပုံစံကပေးထားတဲ့အတွက်ကြောင့်ဆရာတို့ဒီပါရေးလိုက်တယ် AD မြင်းက bicep ထဝက်ချမ်းတယ်ဘသူ့ကိုထဝက်ချမ်းတာလဲဆိုတော့ down BAC ကိုထဝက်ချမ်းတယ်အဲ့တော့ထဝက်ချမ်းတယ်ဆိုလို့ရှိရင်ဆရာတို့ဘာလုပ်ကြမလဲဆိုတော့အချိုးတူတာပေါ့အဲ့ဘလို့အချိုးခေါ်ရလဲဆိုတော့အဲ့အချက်ကန်ရတဲ့ down ကနေခေါ်ပါအဲ့တော့ AB AC အဲ့ပြီးအောက်ကတဝက်စီခေါ်မယ် BD DC ခေါ်မယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့ဆရာတို့ကဒီမှာခေါ်လိုက်တယ်အဲ့တော့ AB by AC ဆရာခေါ်လိုက်တာကဒီဘက်ကိုစာခေါ်လိုက်တာ AB AC ဒါဆိုရင်ဒီဘက်အောက်ကလည်းဒီဘက်ကစာခေါ်ရတယ် BD DC ဒီလိုခေါ်ရပဲအဲ့တော့ BD DC ဟုတ်ပြီနော်ပြန်ကြည့်မယ်နော်ဟောဒီမှာဆရာတို့ဒီရည်စာခေါ်တော့ဒီထွက်ချက်ခံရလား A မှာထွက်ချက်ခံရတော့ A ကနေစာလိုက်တယ်အဲ့တော့ AB AC ပြီးဒီဘက်ကခေါ်တော့ BD DC ဆရာတို့ဒီလိုခေါ်တယ်ဒါဆိုလို့ရှိရင်ဆရာတို့ပုံစံကပေးထားတာက AB ကဆရာကိုဘယ်လောက်ပေးထားလဲဆိုတော့ C လို့ပေးထားတယ်AC ကဘလောက်ပေးထားလဲဆိုတော့ B လို့ပေးထားတယ်ဒီဘက်ကကျတော့ BD တန်ဖို့လည်းမသိဘူး DC တန်ဖို့လည်းမသိဘူးအဲ့ဒါကြောင့်မလို့ဆရာကဒီတိုင်းပဲထားလိုက်တယ် BD by DC ထားလိုက်မယ်အဲ့တော့ဒီနေရာမှာဆရာတခုပြောပါတာအချိုးရဲ့ပုံစံတစ်ခုကိုဆရာသုံးမယ်အဲ့တော့ဒီအောက်ကအချိုးကိုဆရာအပေါ်မှာတက်ပါအောင်မယ်နော်အောက်ကအချိုးဆရာအပေါ်မှာတက်ပါအောင်မယ်အဲ့တော့ဒီလိုလုပ်လိုက်မယ်အဲ့တော့ BD black ဟောဒီမှာ DC တက်ပါအောင်မယ်အောက်က DC ကဒီတိုင်းပဲဒါဆိုဒီဘက်ချက် B ကအပေါ်မှာတက်ပါအောင်လား C black B by B ဒါဆရာအချိုးကိုပေါင်းတဲ့ပုံစံတွေကိုဆရာသုံးလိုက်တယ်แกเอาโต้งไล่တော့ဆရာတို့ဒီနေရာမှာဘယ်လိုဖြစ်သွားလဲဆိုတော့ C နဲ့ B နေရာတော့ပေါင်းလို့မရတော့ဒီနေရာကဒီတိုင်းပဲထားမယ် C + B ပဲ C + B အောက်က B ဒီမှာကျတော့ BD နဲ့ DC နဲ့ကိုပေါင်းမှာဖြစ်တဲ့ကြောင့် BD ရဲ့ DC ကိုပေါင်းလိုက် BC ဆိုတော့မြင်းရှည်ရတယ်အောက်ကတော့ DC ကတော့ DC ပဲဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ဆရာတို့ကဒီလိုဖြစ်သွားပြီ C + B / B equal to ဟော BC BC တိသွားရင်အဲ့ဒီ BC အစဆုံးက A လို့ဆိုတော့တိထားတော့ A / DC အဲ့ဒါဆိုဆရာ DC တန်ဖို့ရပြီပေါ့နော်အဲ့တော့ဒီစီတံဖို့ဆရာကလိုချင်တဲ့အခါမှာဆရာဒီဘက်ကိုလည်းပြောင်းပြန်လိုက်ဒီဘက်ကိုလည်းပြောင်းပြန်လိုက်အဲ့မှာပို့ရလွဲမှာအဲ့တော့နှစ်ဖက်လုံးကိုဆရာပြောင်းပြန်လှန်လိုက်မယ်အဲ့တော့ဒီလိုထားလိုက်မယ် B / C + B equal to ဒီဘက်က DC / ဆရာ A လို့ပြင်လိုက်ဟလားအဲ့ဒါဆိုတော့ဆရာတို့ဘယ်လိုဖြစ်သွားမလဲဆိုတော့ဟောဒီကောင်ကြီးက DC နှစ်ဖက်လုံးကိုပြောင်းပြန်လိုက်တော့အဲ့ဒါဆိုဆရာလိုချင်တဲ့ကောင်ကိုရဖို့အတွက် A ကသွားမြောက်လိုက်ရပေါ့နော်အဲ့ DC ကတော့ damage ထားလိုက် A သွားမြောက်လိုက်ဆိုတော့လိုချင်တာရပြီအဲ့တော့ A ကသွားမြောက်တော့အပေါ်မှာရှိတဲ့ B နဲ့မြောက်လိုက်တဲ့ကြောင့်ဆရာတို့ဒီလိုဖြစ်သွားတယ် DC ရဲ့ damage သည်ဟောဒီက A လေးနဲ့ B လေးနဲ့မြောက်လိုက်တော့ AB ဖြစ်သွားမယ်နော်အောက်ကကြတော့ C + B ဖြစ်မယ်ဒါသူရဲ့ DC ရဲ့တန်ဖိုးအဲ့တော့ DC ရဲ့တန်ဖိုးရပြီဆို BD ရဲ့တန်ဖိုးကအော်တိုရသွားပြီဘာဖြစ်လို့လဲဆိုတော့ BD BD သည်ဟောဒီကောင်က A လို့တည်ထားတယ်ဒီမှာကြည့်ဒီကောင်ကြီးကဆက်လို့တည်ထားတာက AB / C + B လို့တည်ထားတယ်ဒါဆိုလို့ရှိရင်အစအဆုံး A ထဲကနေပြီးတော့ဒါကိုနှုတ်လိုက်လို့ရှိရင်ဆိုလို့ချင်တဲ့ BD တန်ဖိုးရပြီပေါ့နော်အားကြောင့်မလို့ဆရာတို့ကဒီမှာ BD ကိုလိုချင်တယ်ဆိုရင်အစအဆုံးမြင်းကြီးက ABအစဆုံးမြင်းကြီးက BC BC က A တဲ့တူတော့ဆရာတို့ဒီ A တဲ့ကနေပြီးတော့ဆရာနှုတ်မယ်။ဘာလို့နှုတ်မလဲဆိုတော့ဒီကောင်လေးကိုနှုတ်လိုက်မယ် AB / C + B ကိုဆရာတို့နှုတ်လိုက်ဆုံးလို့ကျနာရပြီပေါ့။ဒါဆိုရင်ဆရာအနေနဲ့ဒီမှာပိုင်းကြီးယူမယ်။ပိုင်းကြီးကိုဆရာဘယ်လောက်ယူမလဲဆိုတော့ C + B ယူမယ်။အဲ့တော့သူ့ကိုဗားတဲ့ညောက်မှာဆို C + B နဲ့ညောက်တော့အဲ့ဒီ A နဲ့ C နဲ့ညောက်တော့ AC ဟောဒီ A နဲ့ B နဲ့ညောက်တော့ AB အဲ့တော့နောက်က -AB အဲ့ဒါဆိုတော့ကျွန်တော်ဗားတဲ့ဗားနဲ့ကြည်သွားမလဲဆိုတော့plus ab minus ab ကခြေသွားတယ်ခြေသွားတဲ့တော့ဒီကောက်ရဲ့တန်ဖိုးစီ ac / c + b ကျတယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒီပုံစံလေးနားလည်မယ်လို့ဆရာယုံကြည်ပါတယ်ကဲပြီးရင်ဆိုတော့နောက်တစ်ပုတ်သွားရအောင်နော်ပုံစံနံပါတ်12ဒါလေးနားလည်မယ်လို့ဆရာယုံကြည်ပါတယ်ကဲပုံစံနံပါတ်12လေးချက်ကြည့်အောင်လားအဲ့တော့ပုံစံနံပါတ်12ကကြတော့ဆရာကိုမိကုန်းကပေးချက်တွေမေးချက်တွေတခါတည်းပေးပြီးသားပုံစံနံပါတ်12မှာကြတော့နော်ကလေးတို့ထွေထူးကောက်နေကြမလို့အဲ့တော့ဆရာတို့ပုံစံနံပါတ်12မှာကြတော့ဆရာကိုပေးတာပုံလေးကသူကဒီလိုလေးပေးထားတယ်နော်ပုံလေးတော့ပေးထားတယ်ဘလို့ပုံလေးပေးထားလဲဆိုတော့3 gain ကြီးက ABC
ไอ้ที่ A B C ตัวแรกมีเลยมาฮอร์รี่มา E X มีเลยเย่ฮอร์รี่ E X มีเลยเย่ B C มีเลยเย่กับใหญ่เนี่ยพี่เราที่นี่มาก็ทวีชแนลตัวพีทาร์เลย B H มีก็ขอบคุณที่ทำวิดีโอทวีชแนลพีทาร์เลยไอ้ลูกพีทาร์พี่เราเอาว่าเลยตัวเกมันพีทาร์เลยเสียรู้พีเจพีทาร์เลยลูกพีทาร์เลยสุดรอ A A ก็เลยไปเสร็จทวีชมาเลยเลยประตูเลยสุดทาว B A C O ทวีชแนล A เป็นอะไรมาเสียรู้ทวีเก A B Cทรายเก ABC เรามาชี้เจ A A ส่วนนี้เลยก็ทาว BAC ก็ทาวแชนเนลขอบคุณนะทาเลีย A เนาะ sorry sorry มาว่าที่ก็ว่า A ที่ก็ว่า B เนาะแล้ว A A ส่วนนี้เลยก็ทาวแชนเนลพี่รอเสียรู้ภาษาปีเลยสรอ E A API A C เนี่ย E A เนี่ย A C เนี่ย API เนี่ยรูปีทาเลยพี่รอเสียรู้ to prove เสียรู้ตัดที่ปีมาแล้วตัดที่ปีมาพาวตัดที่ปีมาเลยสรอ B E by E A ก็ภายในตัวเราเลยสรอB A by A C เนี่ยตัวเดียวตัดติดยาใครเนี่ยแกเราต้องใส่เอาละอะไรส่วนใหญ่ที่มาปลุกตัดติดยาเฉพาะเนาะแกยาจะใส่อะไรตัวที่มาเปล่าก็พาเปล่าเลยสุดอ่ะ A A ตัวนี้ง่ายเลยไปเสียทาว B A C ทาว B A C ทาวแชนเนี่ยพี่รอ E A เนี่ย A C เนี่ยพี่ไอเนี่ยแกเราต้องเสียยังไงทาวแชนเนี่ยก็ยังไงจีไรเนาะมาปุ๊บจะยังไงปีทาร์แกเราต้องเสียที่มาจีไรเนี่ยตัวปุ๊บจะปีทาร์ได้อะไร A A มีง่ายไปเสียทวีชันเนี่ยทาว B A C O ทวีชันเนี่ยทวีชันใครอะไรก็ A ยาใครอะไรก็ตัว A ยาสักความเลยทวีชันนี่ช่วยยาแล้วจะอะไรรู้ความเลย A B by A C ขอบนะ A B by A C รู้ความเลยพี่รอที่แม่ก็ขอรู้เชื่อจะอะไรรู้ความเลยนะ A B รู้บอกว่าข้าก็รู้ก็ B A by A C อ่ะรู้ความอะไรยังที่ก็ขอฮะเสียบาลูทารีคนเลยเสียเลยบาหมาเลยเปียวเมโกเลยมีทารีเป็นหลักขอบยาดีเลยพี่ป้าแล้วเมโกว่าจะที่จะชนจะชดูเจนอะไรก็รวยเลยก็ไอ้ชนชดูบดก็คลีรู้กูปีจันนักคู่ปีทารีปัตมาปีราจักรบาปีราก็ A A ไปเสียดาวบีเอซีอันนี้คลีรู้ชดูคู่ยาลามะพี่รอ E S อันใหญ่ A C อันนี้ชดูคู่ยาลามะไอ้ชนนักคู่จีบีนี่ไล่ดันในดีเอฟยาทรัพย์ว่าเลยอะไรจะมุ่งเสียรู้ว่าชดแดงขอไล่ลุกย่อเขาบอกนะอะไรตัวคลีรู้ลูกกามาก็ A A ไปเสียดาวบีเอซีโอขอไล่ชดยาลามะไอ้ยาลามะชดเนี่ย E A อันใหญ่ A C โอขอไล่ไอ้ยาลามะชดนักชดออโตเมติตูตัวไอ้ทายาลามะเขาบอกนะแกทายาไม่รู้เสียรู้ว่าขอใครนะเขาบี A A ไปเสียทาว B C โอสรุปขอเราเสียดูขอเราเดี๋ยว A B O เสียดูซ่าขอเราเดี๋ยวเราดูขอเราดูเขาเรียกมา A B ไปดีบอกว่าขอเราเดี๋ยว A B ไปดีเอาไปกับเปียขอเรา A C ฮัลโหลดีขอเรา now A B A C ปีเอาบอกว่าขอเรา B A ไป A C เขาบีเอาเราเสียรู้อีกเวชเวอร์ดีเดียเสียท่าไรไหมปีรอ E A เนี่ย A C เนี่ยใหญ่เนี่ยลูกไปท่าเลยเราเสียดีมาอีไลเดี๋ยว E A S A B I A C E A เนี่ย A C เนี่ยใหญ่เนี่ยแล้ว E A เนี่ย A C เนี่ยใหญ่เนี่ยสุดเราเซลล์ดีมาจีมันเงียบใหญ่แล้วเงียบใหญ่สุดเราพาลูกยาเลยก็การที่แสดงโชว์คนลูกยาดีเงี้ยใหญ่ดีเงี้ยใหญ่ตุรกันนะคุณแสดงดูเลยเปลี่ยวลูกยาเลยการที่แสดงโชว์ดูเลยเปลี่ยวลูกยาดีมาเสียการที่แสดงโชว์ดูไหมการที่แสดงโชว์ดูได้ลูกตุลูกเจเนอทีมยาวุ่นตุรกันนะคุณแสดงดูยาขอบคุณนะถ้าเราพวกมุสยามเนาะแล้ว E A เนี่ย A C เนี่ยใหญ่เนี่ยลูกปีท้ายไปแล้วเสียดีมาจีไหมแล้วการที่แสดงโชว์ดูไหม B E by E Aดีแบบก็ B A by A C ถ้าตัวดีแบบยี่ไรบี B E by E A หอบี E กว่าจูหอบแบบเช่นกัน B A by A C อ๋อเสียการที่จะเรียกโชว์ขอไล่ดิขอไล่ดูอ่ะเราเสีย equation two รูทอะไรอ่ะเราอันนี้ equation เราเนี่ย two จ้าเจ้าอย่าหอบี้มาจีบ B A by A C เหรอหอบี้มา B A by A C อ่ะ two นี่เลย two นี่จริงดิเลยดีแบบโชว์นะโชว์ว่า two ตัวบีดีแบบโชว์นะโชว์ two เลยจ้าตีนชาสบอยอย่าดีโชว์นะโชว์ two เลยเราเสียดีแบบยี่ไรเด้ from equation one เนี่ย two อย่าfrom equation 1 and 2อะเราပြောခြင်းน่ะက equation 2နဲ့ equation 1နဲ့ equation 2မှာဘာတွေရလဲဆိုတော့ဒီကောင်နှစ်ခုသွားတူတယ်အဲ့ဒါကဘာလဲဘာနှစ်ခုသွားတူလဲဆိုတော့ ab by ac equal to be by ec နဲ့ ea နဲ့လာတူတယ်အဲ့တော့သူ့လိုချင်တဲ့အချိုးပုံစံပြန်ပြင်ပြလိုက်တော့ be by ea ရတော့သူ့လိုချင်တဲ့အတိုင်းကွက်တီဟောဒီအရှိအကောင်ကြတော့ ab သူက ac မှာသူကလိုချင်တာ ba နဲ့လိုချင်တာအဲ့တော့ပြန်ပြင်ကြီးလိုက်ပေါ့အဲ့တော့ရပြီပေါ့အဲ့တော့ဒီမှာ ba byAC equal to BE by EA ပေါ့โอเคအဲ့ဒါဆိုရင်စောလိုချင်တဲ့အချိုးပုံစံရသွားပြီပေါ့အဲ့ဒါဆိုရင်ဒီထဲမှာပေးထားချက်နှစ်ချက်ရှိတယ်ပထမပေးထားချက်ကိုသုံးလိုက်ဒုတိယပေးထားချက်ကိုသုံးလိုက်သုံးလိုက်တာနဲ့ဒီအချိုးနှစ်ချို့ကအော်တိုတူသွားလိမ့်မယ်ဟုတ်ပြီနော်ကဲဒါဆိုရင်စောနောက်တစ်ပုံလေးဆက်သွားရအောင်ပုံစံနံပါတ်73ကဲပုံစံနံပါတ်73လဲရှေ့ရလိုပါပဲသူလည်းပဲဆရာတို့ပုံပေးထားမယ်ပေးထားချက်နဲ့ proof နဲ့ဆရာတို့ပေးထားမယ်ဟုတ်ပြီနော်แกตูไปท่าได้ปုံเล็กก็จ้ะรอเสี่ยวดีปုံเล็กไปท่าเลยมะเนาะแกဒီမှာตรีแกလေးไปท่าတယ်ตรีแกလေးက ABC ဟုတ်မလားตรีแกလေးက ABC ပြီးတော့ခေါရီမှာ XY မြင်းလေးไปท่าတယ် XY မြင်းလေးไปท่าတယ် XY မြင်းလေးไปท่าပြီးတော့ဒီအလဲကမြင်းကြီးကိုဆွဲထားတယ်အလဲကမြင်းကြီးက M ဆိုတဲ့မြင်းကြီးအဲ့ဒီမှာမှာ तू อ่ะဒီလိုပြောတယ်ဟ
ฮอรี่ HM ဆိုတဲ့ကောင်လေးကဒီကောင်လေးကိုသူကထောက်ဝက်ချမ်းတယ်လို့သူပြောတယ်ဒီ HM လေးကဒီ M တောက်လေးကိုထောက်ဝက်ချမ်းတယ်အဲ့ပြီးတော့ဟိုဘက်ကကြည့်မယ်ဆိုရင် MY လေးရှိမယ် MY လေးကဒီတောက်ကိုထောက်ဝက်ချမ်းတယ်လို့သူပေးထားတယ်ဟုတ်မလားအဲ့ဒါကသူဆရာတို့ပေးထားတာအဲ့ဒါဆိုရင်အောက်မှာရေးလိုက်ပြီး given ပေးထားချက်အဲ့တော့ပေးထားချက်ကဘာပြောလဲဆိုတော့ in triangle ABC အဲ့တရိက ABC ထဲမှာ BM နဲ့ MC နဲ့ကတူတယ်လို့ဆရာကပေးထားတယ်အဲ့ဒီချက်လေးသိရမှာနော်BN နဲ့ MC နဲ့တူတယ်ပြီးတော့ဆရာတို့ဒီမှာပေးထားတာက MA bicep MA ကြီးက bicep ဖြစ်တယ်ဒေါင် AMB ကို bicep ဖြစ်တယ်လို့ပေးထားတယ်ပြီးတော့ဆရာကို MY မြင်းကလည်း bicep ထောက်ဝက်ချမ်းတယ်လို့ပေးထားတယ်ဒေါင် AMC ကိုထောက်ဝက်ချမ်းတယ်အဲ့တော့ဆရာတို့ပြုပြပေးရမှာကဘာလဲဆိုတော့ HY နဲ့ BC နဲ့ပြန်ရောင်းပြပေးရမယ်အဲ့တော့ဆရာတို့ကသိရမှာကမြင်းပြန်ချင်းတယ်အဲ့တော့မြင်းပြိုင်ရတယ်ဆိုလို့ရှိရင်ဆိုတော့ပုံမှန်ရတော့မြင်းပြိုင်ရစီးတွေကတမတ်သက်ထောက်လို့ပါအောင်လဲတူအောင်ပြချင်တယ်ဆိုလဲအဲ့နီးပြူဟာတွေတုံးလို့လဲရတယ်ဒါမှမဟုတ်ဆရာကတော့ဒီနေရာမှာကြတော့ဟိုဟာပေါ့မြင်းပြိုင်ရဆရာတို့အချိုးတူတယ်ဆိုရင်နီးပြူဟာကိုတုံးမယ်မြင်းပြိုင်ကျင်တာတော့အများကြီးရှိတာပေါ့ကလေးတို့ဘာလို့လဲဆိုတော့တမတ်သက်ထောက်တူအောင်ပြလို့လဲရတယ်ဒါမှမဟုတ်ဘူးဆိုလဲပဲလိုင်းဖက်ထောက်တူအောင်ပြလို့လဲရတယ်အစင်ပြာနဲ့တူအောင်ပြလို့ဒါမှမဟုတ်အတွင်းနောက်နှစ်ခုပေါ့180လဲပြလို့ရပဲမြင်းပြိုင်ကျင်တဲ့ပုံသင်ကြီးဒီမှာအများကြီးပဲဒါဆိုဆရာကဒီမှာကြတော့အချိုးနဲ့ပြပုံစံပေးထားချက်တွေရဆိုတော့အချိုးနဲ့ပြအဲ့တော့မြင်းပြရင်အချိုးတူရလို့မှတ်မယ်အဲ့တော့မြင်းပြရင်ဆိုတော့ဘာလုပ်လဲကာကြီးစရံအချိုးတူမှာပေါ့ဒီလိုဆိုတော့သတ်မှတ်မယ်အဲ့ဒါသတ်မှတ်မယ်ဆိုတော့ကာကြီးစရံဆိုတော့ဆရာဒီကနေဒီလိုခေါ်လိုက်မယ်ဆို AH/AB AY/YC တူရင်မြင်းပြရင်လို့ပြောလို့ရတယ်ဒါကြောင့်မလို့ तू ကပုံစံတွေကမြင်းပြရင်ခိုင်းတာမြင်းပြရင်ခိုင်းတဲ့အခါမှာဆရာတို့ဒီလိုဖြစ်ရမယ် AH/AB AY/YC တူရမယ်အဲ့ဒါဆိုရင်ဆိုတော့မြင်းပြရင်လို့ပြောလို့ရတယ်ဟုတ်ပြီနော်အဲ့တော့ AH/AB သို့မဟုတ် AY/YC အဲ့ဒါတူရင်ဆရာတို့မြင်းပြိုင်တယ်လို့ပြောလို့ရတယ်ဟုတ်ပါနော်အဲ့တော့မြင်းပြိုင်ခြင်းတဲ့အတွက်ကြောင့်ဆရာကကာကြီးစရံအချိုးတူရေးတာကမြင်းကအော်တိုပြိုင်တယ်အဲအဲ့တော့ဆရာတို့ကာကြီးစရံအချိုးတူဖို့အတွက်ပုံစံကပေးထားချက်ဒီမှာပေးထားချက်နှစ်ခုကိုစောစောအလိုမျိုးပဲဆရာတို့တွက်လိုက်ပေါ့အဲ့ဒါဆိုအော်တိုတူသွားလိမ့်မယ်ဆိုအလိုပဲပထမပေးထားချက်ကိုတစ်ခါသုံးလိုက်အဲဒုတိယပေးထားချက်ကိုတစ်ခါသုံးလိုက်အဲ့ဒါဆိုဆရာတို့အဆင်ပြေလို့ထွက်သွားပြီဟလားကဲဒါဆိုဆရာတို့စကြည့်အောင်အဲ့တော့ပရုတသိစပြအဲ့တော့တသိစပြမယ်ဆိုတော့ကဲပထမပေးထားချက်ကိုဆရာသုံးမယ်ပထမပေးထားချက်ကဘာပေးထားလဲဆိုတော့ MA bicep MA နေရာ bicep ဖြစ်တယ် down AMB ကိုဖြစ်တယ်အဲ့တော့အဲ့ဒီနေရာမှာဆရာတို့ကဟိုပါပုံကိုထပ်ပြီးတော့ထုတ်ဆွဲလိုက်ခင်ဗျတို့ပုံမြင်မယ်လို့ထင်တယ်ဒီမှာကြည့်ကြည့်အဲ့ဒီမှာဆရာတို့3ကလေးဆွဲလိုက်တယ် MA ဆိုတော့ဒီဘက်ချမ်းဒီဘက်ချမ်းတဲ့ကြောင့်ဆရာကဒီမှာ3ကကိုဒီလိုဆွဲလိုက်တယ်ဟောဒီမှာဆရာကြည့်လိုက်တယ်ဒီမှာဒီမှာက M ဒီမှာက H MA ဟောဒီနေရာမှာထောက်ဝက်ချမ်းတာဒီမှာထောက်ဝက်ချမ်းတာဒီဘက်က B ဟောဒီဘက်က A အဲ့ဒါဆိုခလေးတို့ခေါ်ကြည့်ထောက်ဝက်ချမ်းတာက M မှာချမ်းတာ M မှာချမ်းတာဆိုလို့ရှိရင် M ကနေစခေါ်အဲ့တော့ဆရာဒီလိုခေါ်လိုက်တယ်ဘယ်လိုခေါ်လိုက်မလဲဆိုတော့ MA/MB ဟော MA/MB ပြီးတော့ဒီဘက်ကခေါ်တော့ AH/AB ဟုတ်လားဒါဆိုဘာကြောင့်လဲဆိုတော့ဆရာ MA ကိုစခေါ်ထားလို့ MA/MB လို့ခေါ်ထားတော့ဒီဘက်ကစခေါ်ရမယ် AH/AB အဲ့ဒါကြောင့်လို့ဆရာဒီမှာရေးလိုက်တယ်အော်ဘယ်လိုရေးလိုက်လဲဆိုတော့ MA/ ဘယ်လိုခေါ်လိုက်လဲ MA/MB MA/MB equal toအဲ့ဒီဘက်ကပြန်ခေါ်တော့ AH/AB ဟောဒီလိုခေါ်လိုက်တယ်ဒါက MA bicep ဖြစ်တယ်မြင်အဲ့ဒါကိုဆရာ equation 1လို့ထားလိုက်ဟုတ်ပြီနော်ကဲနောက်တဲ့ equation ကြည့်မယ်နောက်တဲ့ equation ကကြတော့ MY က BMC ကို bicep ဖြစ်တာ MY ကဖြစ်တာ MY ကဖြစ်တာမလို့ဆရာဒီမှာ3 gan လေးဆွဲလိုက်တယ်ဒီမှာ3 gan ဆွဲတယ်3 gan ဆွဲတော့ဒီ3 gan လေးကဟောဒီမှာထောက်ဝက်ချမ်းထားတယ်ထောက်ဝက်ချမ်းတာတော့ဒီနေရာမှာဆရာတို့ကဒီမှာ round ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာဆရာတို့ m လို့ပေးထားတယ်ဒီနေရာမှာ a ဒီနေရာမှာ c ဒီအလယ်မှာ y ရှိတယ်ကဲအဲ့တော့ဆရာတို့ကနေပြီးတော့ထောက်ဝက်ချမ်းတယ်ပေါ့ကွာဒီ my ကထောက်ဝက်ချမ်းတယ်ဒုတိယပေးထားချက်ကရေးလိုက်တယ် my bicep ဘသူ့ကိုလဲဆိုတော့ down ဘသူ့ကိုထောက်ဝက်ချမ်းတာလဲဆိုတော့ amc ကိုထောက်ဝက်ချမ်းတယ်အဲ့တော့ amc ကိုထောက်ဝက်ချမ်းတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ဒီမှာခေါ်ရင်ဒါဒီလိုခေါ်မယ် ma/mc ဟုတ်ပြီနော်MA/MC ပြီးတော့ဒီမှာဒီလိုခေါ်တယ် AY/YC အဲ့ဒါဒီလိုခေါ်မယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့ဆရာဒီမှာရေးလိုက်တယ်အပေါ်ကိုဆရာခေါ်လိုက်တယ် MA ဒီဘက်ကအောက်ဘက်ကပြန်ခေါ်တယ် MC ဟုတ်လားဒီထက်ဝက်ချမ်းကြီးခံရတာ M ကချမ်းတာဆို MA/MC MA/MC equal to ဒီဘက်ချမ်းကဘယ်လိုဖြစ်သွားလဲဆို AY/YC မှာရေးလိုက်တယ် AY/YC ဒါကို equation 2 term ဒါမဲ့ဒါကို equation 2လို့တန်းထားရင်ခင်ဗျတို့အဆင်မပြေဘူးဘာကြောင့်အစီအပြေလဲဆက်သွားပုံစံကကြတော့ဆရာတို့လိုချင်တာက AH/AB ရဲ့ AY/YC ရဲ့တူရင်အဲ့ဒါမြင်းပြိုင်ပြီအဲ့တော့ဆရာတို့ဖြစ်စေချင်တာဆရာဒီအချိုးနှချိုးတူချင်တာဟောဒီမှာ AH/AB ဟောဒီမှာ AY/YC အဲ့ဒီအချိုးနှချိုးတူချင်တာမတူဘူးဘာလို့မတူတာလဲဆိုတော့ဆရာဒီမှာပြောမယ်ဆိုဒီအပေါ်က MA MA ကတူတယ်အ
เอาก็ MB เนี่ย MC เนี่ยขึ้นนี่เนาะไม่ถูกขึ้นนี่อะแล้วจังไม่รู้เสียรู้โป้สาก็บลูไปท่าเลยสรBM เนี่ย MC เนี่ยตู่เลยโตตําแบบไปอ่ะแม่เด้อะแล้วสรเสียก็ฮอดิ MC เนี่ยมาเสียบาถูกอ่ะ BM แท้เลยอ่ะตะเนี่ยเดี๋ยว MB แท้เลยอ่ะอะแล้วจังไม่รู้เสียก็ดาวอีควอชั่นตู่โหลมาท้าได้เว้ยเนี่ยเสียดูยีไล่ MA บายฮอดิ MC เนี่ยมาเสีย MB BM แท้ BM ตัวละ MB เนี่ยตู่ละฮอดิมา MB เว้ยแท้ไล่อะแล้วดีมา AY บาย YC อะเบ้จังสุดต่อเออบาเนี่ยบาเนี่ยตู่เลยโตไปท่าเลยสร BM เนี่ย equal to MC เนี่ยตู่เลยโตไปท่าครับนะอะแล้วเสียรอีควอชั่น2นี่เนี่ยท้ามั้ยအဲ့တော့ပါဆရာဒီမှာရေးလိုက်တယ် from equation 1 and equation 2အဲ့တော့ equation 1နဲ့ equation 2ကရခဲ့တာကဘာတွေရခဲ့လဲဆိုတော့ဒီဘက်ချမ်းနှစ်ချမ်းတူတာကိုသိခဲ့ဒီဘက်ချမ်းနှစ်ချမ်းတူတော့ဟောဒီကောင်ကတူသွားပြီပေါ့အဲ့တော့ဒါကြောင့်မလို့ဆရာတို့ဘာတွေတူသွားလဲဆိုတော့ a8 by ab equal to ay by yc ဆိုတော့ကာကြီးစတဲ့အချိုးတူသွားပြီအဲ့တော့ကာကြီးစတဲ့အချိုးတူသွားပြီဆိုရင်ဆရာတို့မြင်းနဲ့ကြောင်ပြိုင်သွားပြီပေါ့ဒါကြောင့်မလို့ဆရာတို့ဘာနဲ့ဘာနဲ့ပြိုင်သွားလဲဆိုတော့ xy at bc အဲ့တော့ဆိုလိုတဲ့သဘောတရားက ay နဲ့ bc နဲ့ပြိုင်သွားတယ်ပေါ့အဲ့တော့ဆိုတော့ဆရာတို့ဒီပုံစံကကြတော့မြင်းနဲ့ကြောင်ပြိုင်လို့ကာကြီးစတဲ့အချိုးတူဒါမှမဟုတ်ကာကြီးစတဲ့အချိုးတူရင်မြင်းပြိုင်တယ်လို့ဆိုတော့သုံးသွားတာပါအဲ့တော့ဒီနေရာမှာဆရာတို့ပြောစရာရှိတာကတမတ်သက်တွေ live ဖက်တွေတော့တွက်လို့မရဘူးလားဆိုတော့ရတယ်တမတ်တဲ့အတွက်လည်းရတယ်လိုက်ဖက်တဲ့အတွက်လည်းရတယ်ကိုအစီဒီယာနဲ့ကိုတွက်လို့ရတယ်ဟုတ်ပြီနော်ကဲဟုတ်ပါပြီဆရာတို့ပြည့်နံပါတ်14လေးဆက်သွားရအောင်နော်ကဲဟုတ်ပြီနံပါတ်14အဲ့တော့နံပါတ်14ကကြတော့ဆရာတို့ကိုဘာတွေပေးထားလဲဆိုတော့သူလည်းပဲရှေ့အတိုင်းပဲဆရာတို့ကိုပုံလေးပေးထားတယ်ပေါ့နော်ကဲနံပါတ်14မှာအဲ့တော့ဘာတွေပေးထားလဲဆိုတော့ဆရာကိုပုံလေးပေးထားတယ်ကဲဒီမှာသရီးကန်လေးပေါ့နော်ဒီသရီးကန်လေးကိုကြတော့ဆရာကိုသူကဘာလို့ပေးထားလဲဆိုတော့ BC BC A ဆိုတော့သတိကံလေးပေးထားတယ်ပြီးတော့ဒီနေရာမှာဟောဒီမှာဆရာတို့ D မြင်းပေးထားတယ်ပေါ့နော် A D မြင်းလေးပေးထားတယ်ကဲပြီးတော့ဟောဒီမှာ D မြင်းလေးပေးထားတယ် D မြင်းလေးပေးထားတယ်ဒီနေရာမှာဒီဓာတ်ကိုသူကဟိုပါပေါ့နော်ထပ်ဝက်ချမ်းတယ်လို့ပြောထားတယ်ဒါလေးပဲပြောထားတယ်ပေါ့နော်အဲ့တော့ဆရာကိုသူကပုံစံပေးထားတဲ့ given ပေးထားချက်ကဘာပေးထားလဲဆိုတော့ in triangle ABC သတိကံ ABC ထဲမှာဆရာကိုပေးတာကdown ac down ac 2 down c နဲ့တူတယ်အ down ac down c ရဲ့နှစ်ဆနဲ့တူတယ် down c ရဲ့နှစ်ဆနဲ့တူပြီးတော့ပြီးရဆရာကိုဆက်ပြောတာက ad သည် bisect ထပ်ဝက်ချမ်းတယ်အဲ့တော့ ad သည်ထပ်ဝက်ချမ်းတယ်တဲ့အဲ့တော့ ad ကထပ်ဝက်ချမ်းတယ်ဒီနားမှာထပ်ဝက်ချမ်းသိပြီလားပြီးထားတယ်ထပ်ဝက်ချမ်းတယ်ဘယ်သူ့ကိုထပ်ဝက်ချမ်းတာလဲဆိုတော့အဲ down bac ကိုထပ်ဝက်ချမ်းတယ်ဟောဒီ a မှာထပ်ဝက်ချမ်းတယ်လို့ပြီးတယ်ပြီးတော့နောက်တစ်ခုကကြောင့် deDE က bisect ထပ်ဝက်ချမ်းတယ်အဲ့တော့ဘယ်သူ့ကိုထပ်ဝက်ချမ်းလဲဆိုတော့အဲဆရာတို့ down ADB ကိုထပ်ဝက်ချမ်းတယ်လို့ပြထားတယ်ပြီးတော့ဆရာတို့ကို to prove တက်သေးပြခိုင်းဖို့ကဘာကိုတက်သေးပြခိုင်းမှာလဲဆိုတော့အဲ BE by EA ကအဲဒီဘက်က BA by AC နဲ့တူကြောင်းပြခိုင်းတယ်အဲ့တော့ဒီနေရာလဲပဲအဲစောစောအတိုင်းပဲပေါ့ကွာစောအတိုင်းပဲဆရာတို့ကိုသူကဘာပြထားလဲဆိုတော့ဒီမှာဆရာတို့ပြထားတဲ့ပထမဆုံးပြထားချက်ကdown a က2000စီနဲ့တူရလို့ပထမဆုံးချက်ပေးထားတယ်အဲ့တော့ down a နဲ့2000စီနဲ့ပေးတူရဆိုတာအလကားပေးထားတာမဟုတ်ဘူးဘာကြောင့်အလကားပေးထားတာမဟုတ်ဘူးလို့ဆရာပြောတာလဲဆိုတော့ကဲပြည့်ဆရာပြောပြမယ်အခုအောက်မှာကျတော့ဆရာကဲဒီမှာပြုပြမယ် तू ကဒီအချိုးနှချိုးတူချင်တာအဲ့ဒီအချိုးနှချိုးတူချင်တာဖြစ်တဲ့အတွက်ကြောင့်ဆရာကဒီကောင်နှစ်ခုကိုခေါ်ရင်ဆိုရလို့ပဲ equation 1 2ခေါ်လိုက်ခလေးတို့အဖြေထွက်လိုက်တူသွားလိမ့်မယ်တူသွားလိမ့်မယ်ဒါပေမဲ့ဒီနေရာမှာကြတော့ဆရာတို့ဒီအပေါ်လေးမှာဆရာနည်းနည်းလေးခြံထားခဲ့တယ်ဟုတ်ပြီကဲအရောကဆရာတို့ဒီမှာပထမဆုံးစလိုက်ပြီဆရာဒီမှာရေးလိုက်တယ် AD bisect ထပ်ဝက်ချမ်းတယ်ဘာလို့လဲဆိုတော့ down BAC ကိုထပ်ဝက်ချမ်းတယ် AD မြင်းကအဲ့တော့ AD မြင်းက down BAC ကိုထပ်ဝက်ချမ်းတယ်ဆိုရင်ဆရာဒီမှာဆွဲလိုက်ပြီဟောဒီကနေပြီးတော့ဆရာဒီမှာဆွဲတာကဒါက C ဟောတာက A ဟုတ်ပြီပြီးဒီဘက်ကကျတော့ဒီပေါ်မှာရှိတာက B ဟောဒီကောင်လေးကကျတော့ဒီမှာ A ဒီကောင်က D AD AD မြင်းက down BAC ကိုထပ်ဝက်ချမ်းတယ်ဒီနေရာမှာဆရာတို့ထပ်ဝက်ချမ်းသင်္ကေတရှိတယ်ထပ်ဝက်ချမ်းတင်ကြတာရှိတယ်ဒါဆိုရင်ဆရာပြောမယ်ဟောဒီ a map ကနေစမယ်ခေါ်အောင်ထပ်ဝက်ချမ်းတယ်ဆိုတော့ကဲခေါ်ပြီဘလို့ခေါ်မယ်ဆရာအပေါ်ဘက်ကိုပဲပတ်ခေါ်လိုက်မယ် ab by ac ဟောပြီဆရာမှာရေးလိုက်တယ် ab by ac အပြီးတော့ဒီဘက်ကခေါ်ရင်အပေါ်ကခေါ်တာဖြစ်တော့ bd by dc လို့ခေါ်မယ်အဲ့တော့ဆရာဒီမှာရေးလိုက်တယ် bd by dc အဲ့ဒါကိုဆရာ equation 1ဖြစ်နေဆရာထားလိုက်ဒါပထမတစ်ခု equation 1အဲ့တော့ဒုတိယတစ်ခုကကြတော့ဆရာကိုပြီးထားတာကဘာပြီးထားလဲဆိုတော့ de မြင်းကတဲ့ဘိုင်ဆက်တဲ့ထပ်ဝက်ချမ်းတယ်တဲ့ဘာကိုထပ်ဝက်ချမ်းလဲဆိုတော့ down adb ကိုထပ်ဝက်ချမ်းတယ် down adb ကိုထပ်ဝက်ချမ်းတယ်ဆိုတော့ဒီမှာကြည့်မယ် adb ဒီတော့ကိုထပ်ဝက်ချမ်းတယ်ထပ်ဝက်ချမ်းတော့ဆရာဒီမှာသတိကံလေးဆွဲလိုက်တယ်ကွာဒီလိုမျိုးလေးပေါ့နော်အဲဒီမြင်းက down adb ကိုထပ်ဝက်ချမ်းတယ်ဆိုတော့ဆရာဒီလိုပုံစံမျိုးလေးဖြစ်ရကွာဒီကောင်လေးပေါ့
ဒီနေရာမှာထောက်ဝက်ချမ်းတာဟောတာ DE ဘယ်သူ့ကိုလဲဆိုတော့ down ADB ကိုထောက်ဝက်ချမ်းတယ်အထောက်ဝက်ချမ်းတဲ့အတွက်ကြောင့်ဆရာတို့ဒီမှာခေါ်ရင်ထောက်ဝက်ချမ်းတဲ့တောင်းက D အော် D အစခေါ်တော့ DB by DA ဖြစ်သွားမယ်နော် DB by DA ပြီးတော့ဒီဘက်ကခေါ်ရင် BE by EA ပေါ့နော်အဲ့ဒါဆိုဆရာဒီအောက်မှာရေးလိုက်တယ်ဘယ်လိုရေးလိုက်လဲဆိုတော့ဒီကနေဆရာစခေါ်တယ် DB by ဟုတ်ပါနော်အဲ့တော့ဒီမှာရေးလိုက်တယ် DB by ဒီအောက်က DA DB by DA equal to အပေါ်ဘက်ကကြတော့ BE by EA ဟောဒီလိုဖြစ်သွားတယ်အဲ့တော့ဒီနေရာမှာဆရာတို့ equation 2လို့သူ့ကိုထားလိုက်တယ်ပေါ့ကွာထားလိုက်တော့ဆရာလိုချင်တဲ့အချို့ကိုကြည့်မယ်ဆရာလိုချင်တဲ့အချို့က BE by EA တဲ့အဲ့တော့ BE by EA ဆိုတော့ဒီမှာဆရာလိုချင်တာဒီမှာ BE by EA ဒီကောင်လေး BE by EA ဟောပြီးတော့နောက်တစ်ခုကကြ BA by AC BA by AC ဆိုတော့ထားလိုက်မှာ AB by AC ပေါ့နော်အဲ့ဒါလေးကိုဆရာလိုချင်တာအဲ့ကောင်တစ်ခုတူချင်တာတူချင်တာဆိုတော့ဆရာတို့သဘောတရားအရ equation နှစ်ကြောင်းရတစ်ဖက်တူရမယ်အဲ့ဒါဒီကောင်တစ်ခုတူပြီအဲ့ဒီဘက်ကိုကြည့်လိုက်တော့ BD by DC ဒီဘက်ကိုကြည့်လိုက်တော့ဟုတ်ဒီဘက်ကကြ DB by DB by ဆိုတော့ဒီကောင်တစ်ခုတူတာပေါ့ဘာကြလို့ဆိုတော့ BD ဒါ DB ဆိုတော့ဒီကောင်တူတယ်မတူတာက DC နဲ့ DA နဲ့ကမတူတာအဲ့တော့ DC နဲ့ DA နဲ့မတူတဲ့အတွက်ကြောင့်ဒီကောင်ပေးထားတာကအလကားပေးထားတာမဟုတ်အဲ့ဒီအချက်ကိုသုံးပြီးတော့ဆရာတို့က DC ရဲ့ DA ရဲ့တူချောင်းပြရမှာဒီအချက်ကအလကားပေးထားတဲ့အချက်မဟုတ်ဘူးဒီအချက်ကိုဆရာတို့ကသုံးပြီးတော့ဘာနဲ့ဘာနဲ့လဲဆိုတော့ DC နဲ့ DA နဲ့တူချောင်းပြရမှာစောစောကဆရာတို့တွက်သွားတဲ့ပုံစံနံပါတ်73ရှိတယ်ပုံစံနံပါတ်73ကကြာပြပြမလို့သူကပုံစံတွေမှာအော်တိုပေးထားတာဒီမှာကျတော့အော်တိုပေးမထားတော့ဆရာက DC နဲ့ D နဲ့တူတောင်းပြန်ပြရမယ်အဲ့တော့ပြန်ပြရမယ်ဆိုတော့ तू ကဆရာကိုဒီမှာဘာပေးထားလဲဆိုတော့ဆရာကိုပေးထားချက်က down AC 2000C ရဲ့နှစ်စာတော့ဒီမှာဆရာကြီးလိုက်တယ် down A equal to 2000C အဲ့တော့ဆရာအနေနဲ့ကဆရာဒီလိုလုပ်လိုက်မယ်ဘလို့ဖန်ပြီးမလဲဆိုတော့ဟောဒီကောင်လေးကို down A ကိုကြာတော့ဆရာဒီဘက်ချမ်းကိုဆရာက alpha လို့ထားလိုက်မယ်နော်အဲ့တော့ down A မှာကြာတော့ဆရာဒီဘက်ကို alpha လို့ထားရင်ဒီဘက်လည်းပဲ alpha ပဲဘာဖြစ်လို့လဲဆိုတော့ဆရာတို့ဒီ down A ကတူနေလို့ဟောဒီ down တော့ကတူတယ် alpha alpha တူတယ်ဒီကောင် alpha ဆိုဒီကောင်လည်း alpha ပဲဒါကိုကြာတော့ဆရာတီတာလို့ထားလိုက်အဲ့တော့ဒါဆိုရင် 2alpha နဲ့တီတာတွေကအတူတူပဲအဲ့ဒါဆို 2alpha နဲ့တီတာတွေကအတူတူပဲဖြစ်တဲ့ကြောင့်ဆရာဒီမှာတော့ဒီလိုထားလိုက်ရရဲ့နော်ဒါတို့မမြင်ဘူးဆရာရဲ့မထားခြင်းကိုကျွန်တော်ကအဲ့လိုမျိုးရတယ်ဒီမှာ alpha ဆိုဒီမှာကကျွန်တော်က beta လို့ထားလိုက်ပေါ့ကွာအဲ့လိုလဲရလာပဲအဲ့တော့ပြီးတော့မှလည်းတူမှာပဲဘလို့ပဲထားတာကလေးကတူမှာတူမှာပဲဒါဆိုရင် down way မှာရှိတာက alpha နဲ့ beta နဲ့ရှိတယ်ဒါကြောင့်လို့ဒီမှာရေးလို့ရတယ် alpha plus beta လို့ရေးလို့ရတယ် down စီနေရာမှာဆရာ theta ရှိတယ် theta ထည့်လို့ရတယ်ဟုတ်ပါနော် theta ထည့်လို့ရတယ်ကဲထည့်တော့ဆရာတို့ဒီမှာပြောမယ် alpha ရဲ့ beta ရဲ့အတူတူပဲကိုဘာကြောင့်လဲ da ကဟို bisect ဖြစ်ထားတဲ့ကောင်ဆိုတော့ alpha နဲ့ beta နဲ့ကတူတော့ဆရာကဒီမှာလိုချင်တဲ့တောင်ဆိုတော့ဒီအောက်က alpha ပဲဆရာထည့်လိုက်တော့မယ်အဲ့ဒီမှာ alpha plus alpha ထည့်မယ်အဲ့တော့ဒီဘက်က2 theta ဖြစ်သွားမယ်အဲ့ဒါဆိုတော့ဒီဘက်က 2alpha equal to 2 theta အဲ့တော့2နဲ့2နဲ့ခြေသွားမယ်2နဲ့2နဲ့ခြေသွားဆက်ဒီဘက်ဒီလိုတော့တော်တယ်2နဲ့2နဲ့ခြေသွားခြေသွားတော့ဘာနဲ့ဘာနဲ့သွားတူလဲဆိုတော့ alpha နဲ့ theta နဲ့သွားတူဟာဆရာလေးရှောက်ပြီဘာလဲရှောက်တော့မှလည်းမသိဘူးလိုချင်တာက DEC နဲ့ DA နဲ့တူချောင်းပြချင်တာဘယ် alpha နဲ့ theta နဲ့တူတော့ alpha theta တူရပြပြီပေါ့ဘာလို့လဲဆိုတော့ဟောဒီမှာကြည့်ကြည့်မယ်လေ alpha ဆိုတာကဒီတရိကံ DA ထဲမှာရှိရ DA ရဲ့မြင်လေဟုတ်ပြီတီတာဆိုတာကကြတော့ဒီဘက်ကကြည့်မယ်ဆိုလို့ရှိရင် DC ရဲ့မြင်းမှာရှိတဲ့တောင်းလေအော်ဒီ3ကန်နှစ်ခုက2000တူသွားတာဟို2000တူသွားတော့အနားနနာတူပြီပေါ့ဘာကြောင့်လဲဆိုတော့ဆရာက2000တူရင်နှစ်နားညီပြီပေါ့အဲ့တော့တီတာနဲ့ alpha နဲ့တူတော့ဒီတောင်း2000တူသွားပြီပေါ့အဲ့တော့2000တူရင်နှစ်နားညီတယ်လေအဲ့ဒါကြောင့်မလို့ဆရာတို့ဒီနေရာမှာတီတာခံထားတဲ့တောင်းဖြစ်တဲ့ DA နဲ့အဲ sorry alpha ဆိုတော့ alpha ခံထားတဲ့တောင်းဖြစ်တဲ့ DC နဲ့တီတာခံထားတဲ့တောင်းဖြစ်တဲ့ DA နဲ့ကတော့တူသွားရောအဲ့တော့ DC နဲ့ DA နဲ့တူသွားပြီတူသွားပြီဆိုတော့ဆရာဒီနေရာမှာဘယ်လိုလုပ်မလဲဆိုတော့အဲ့ဒီအောက်မှာဒါက DB ရ DB ပဲဟောဒီ DA နေရာမှာဆရာဘာထည့်လို့ရဆိုတော့ DC ထည့်လို့ရတယ်အဲ့ဒါဆိုဒီဘက်က BE by EA ပေါ့အဲ့ဒါကို equation ဆရာ2အနေနဲ့ထားလိုက်မယ်ထားလိုက်တော့ဆရာတို့ဒီအောက်ဘက်မှာ from equation 1 and equation 2 equation 1နဲ့ equation 2အရာဒီကောင်နှစ်ကောင်တူသွားပြီပေါ့ဟုတ်ပြီနော်ကဲ equation 1နဲ့ equation 2ရဆရာတို့ဘာနဲ့ဘာနဲ့သွားတူပြီလဲဆိုတော့ဒီဘက်ကဆရာတို့ဒီဆရာတို့လိုချင်တဲ့ကောင်ကဒီကောင်နှစ်ကောင်တူပြီပေါ့ AB ဆိုတော့ तू ကလိုချင်တာ B နဲ့လိုချင်တော့ဆရာဒီလိုပဲတန်းနေလိုက်တော့မယ် BA by AC equal to အဒီဘက်ချမ်းဖြစ်တဲ့ BE by EA ကအတူတူပဲဖြစ်သွားပြီပေါ့ဟုတ်ပြီနော်ကဲဒါဆိုရင်ဒီပုံစံလေးလည်းနားလည်မယ်လို့ဆရာယုံကြည်ပါတယ်ကဲဒီပုံစံနဲ့ရှေးရပုံစံနဲ့ဘာမှမကွာဘူးเนาะရှေးရပုံစံတော့ငါကြတော့ပေးထားချက်ကိုသုံးပြီးတော့သူ့အထဲမှာဓာပေးထားရုံနဲ့ဆိုတော့တွက်လို့ရတယ်ဒီပုံစံကကြတော့မရဘူးပေါ့เนาะဒီပုံစံကကြတော့ဓာနဲ့ဓာနဲ့တူတာကိုဒီမှာပြပေးရတယ်ဟုတ်ပြီနော်ပုံစံနံပါတ်8လေးဆက်အောင်เนาะအဲ့ပုံစံနံပါတ်8ကဆရာကိုပေးထားတာက AB ရဆက်နေတဲ့
ดีเอ้ยนี่สามีพีทีอาเซียรู้สั่นเนื้อปีถ้าเลยบ่เนาะดีเอ้ยนี่วิโรดีพีทีอาสั่นเนื้อเกสั่นเนื้อเซนิมิตาวิโรบีซีพีอาร์นี่สามีวิโรซีทีอาไนซ์เซนิมิตาวิโรเซียกูซีเอเนี่ยดีเอ้ยนี่สามีซีบ่เนาะซีอาร์นี่สามีเออะไรก็เซเว่นซีเอเนี่ยวิโรเซียกูดูดีอาปีถ้าเจอกาบีดีกาดีบีดีนี่เลยกาประตูเลยสุดอ่ดาวบีเอดาวบีโอทาวเวอร์แชนเนลดีดาวบีมาทาวเวอร์แชนเนลบ่เนาะดีดาวบีเลยมาทาวเวอร์แชนเนลพี่รอ AG เนี่ย AD เนี่ยอู่เลยพอไอ้นี่ AG เลยเนี่ยอ๋อนี่ AD เลยเนี่ยอู่ดูเว้ยทีนี้เนี่ยจะว่าอู่เลยพี่รอเสียเอาสับไปได้ก็ CA เนี่ย CD เนี่ยอู่เลย CA เนี่ย CD เนี่ยอู่เลยตาสับไปเลยแล้วเสียเอาตัวยามาก็ไปตัวยามาก็เตะกูเลย BG เนี่ย BD เนี่ยจะมุดตัวไปยามะพอนี่ BG จะมุดเย่ดี BA จะมุดเย่ตัวไปยามะพี่เอ GA เนี่ย AC เนี่ยย้ายตะล่ะเนี่ยย้ายย้ายล่ะไม่ย้ายล่ะมีเลยป่ะเนาะแกดาโซเสียเอาแกปีมาเสียดามั้ยอยงโด given นี่เปลี่ยนก้าวไล่ป่ะเนาะอะแล้ว given โหจ้ะรอเสียโหคลีโรกูอ่ะกูไปก้าวไล่တော့เบียร์นี่ซะมั้ยซอฮอรี่ AB อ่ะนี่ซะดีๆคลีโรก้าวไล่อะ given ป่ะเนาะอะแล้วเสียโหพี่รอ25ป่ะกว่าเสียช้ามาเสียช้ามา2แช่ช่ายามั้ยปฐมตะแช่ก็จ้ะรอ BG and BA อะแล้ว BG และ BA ช่ายามั้ยနောက်တစ်ချက်ကကြတော့ GA API AD ကိုဖြစ်သလားလို့မေးတာပြောပြန်ကြောင်းပြခိုင်းတော့ဖြစ်သလားပေါ့အားကြောင့် dash နဲ့ခိုင်းရင်ပဲ dash GA API AC ဆိုလိုတဲ့သဘောတရားက GA နဲ့ AC နဲ့ပြန်သလားကိုဆက်လို့ရှာပြရမယ်ဟုတ်နော်ပြန်မပြန်ပြောရမယ်ဒါဆိုဆရာတို့ဒီအောက်မှာသွားမယ် solution အဖြေစာပြပါမယ်ပေါ့နော်ကဲအဲ့တော့ဆရာတို့ကိုပေးထားချက်တွေထဲမှာဆရာတို့ by set တစ်ခုပဲအချိုးခေါ်လို့ရမယ်နော်ကျန်တာကတော့ဆိုတော့အချိုးခေါ်လို့မရဘူးဒါဆို by set နဲ့ပဲဆရာအချိုးခေါ်လိုက်တော့မယ်နော် तू ကပြောတာက BD နင်းကPAC ကို bicep ပြတယ်လို့ပြောတော့ဆရာ bicep တစ်ခုနဲ့ပဲဆရာအချိုးခေါ်မှာเนาะအဲ့ဒါဆိုဆရာဒီမှာရေးလိုက်တယ်အဲ့တော့ BD မြင်းက bicep ထောက်ဝက်ချမ်းနဲ့ဘာလို့လဲဆိုတော့ down ABC ပေါ့เนาะသူကတော့ဒီတမ down B လို့ပဲရေးထားတယ်ဆရာရေးလိုက်တယ် ABC ဟောပြတော့ ABC ကိုဆရာတို့ထောက်ဝက်ချမ်းနဲ့ပေါ့အဲ့တော့ BD မြင်းကထောက်ဝက်ချမ်းတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကထောက်ဝက်ချမ်းနဲ့ဆိုရင်ဒီကောင်ကဆရာတို့ဒီမှာပုံလေးဒီမှာဆွဲအကျန်းနဲ့ဆွဲကြည့်မယ်ဆိုရင်ဟောဒီလေမှာ BD မြင်းရှိတယ်ဟောရာက B ဟောရာက D ဟောရာက A ဟောရာက C ဒါဆိုဒီကောင်ကထက်ဝက်ချမ်းတာဖြစ်တဲ့အကြောင်းဆရာတို့ဒီလိုခေါ်မယ် BA by BC ဟုတ်ပါနော်အဲ့တော့ BA by BC ဒါဒီမှာခေါ်လိုက်တယ် BA by BC အဲ့တော့ဒီဘက်ကကျတော့ AD by DC အဲ့ဆရာဒီမှာခေါ်လိုက်တော့ AD by DC ကဲအဲ့ဒါဆိုတော့ဆရာတို့ဒီထဲကနေပြီးတော့ဆရာတို့ဘာရနိုင်လဲဆိုတော့ဆရာတို့ကြည့်လိုက်မယ်ဆိုရင်ကဲဒါပါကြည့်မယ် BA ကလည်းဆရာမှာတန်ဖိုးတည်တယ် BC ကလည်းတန်ဖိုးတည်တယ်အဲ့တော့ဆရာဒီမှာရနိုင်တာက AD by DC ရဲ့တန်ဖိုးထွက်နိုင်တယ်။ဟာ AD by DC တန်ဖိုးမှာမှာ AD တန်ဖိုးလဲ DC တန်ဖိုးလဲထွက်နိုင်တယ်။ဟုတ်ပြီအဲ့ဒါကြောင့်မလို့ဆရာအနေနဲ့ဒီလိုလုပ်လိုက်မယ်။အဲ့တော့ဒီဘက်က BA တန်ဖိုးထည့်လိုက် BA တန်ဖိုးကစနစ်တယ်။ BC တန်ဖိုးက9တယ်။ဟုတ်ပြီဒီဘက်ကကြတော့ AD by DC ကနှစ်ခုလုံးမသိဘူး။ဟာ AD လည်းမသိဘူး DC လည်းမသိဘူး။အဲ့တော့တစ်ခုခုတော့ဆရာတို့သိနိုင်တယ်ပေါ့နော်။အဲ့တော့ဆရာဒီကောက်သုံးနဲ့စားလိုက်မယ်။33လီကို34လီစက်နှစ်ဟုတ်ပါလားအဲ့ဒါဆိုတော့ဆရာတို့ကဒီအောက်ကတချိုးကိုအပေါ်မှာတက်ပေါင်းလိုက်လို့ရှိရင်ဆရာရမယ်အဲ့တော့တခုရမယ်အဲ့တော့ဆရာဒီလိုလုပ်လိုက်မယ်အဲဒီအောက်က GC ကိုအပေါ်မှာတက်ပေါင်းလိုက်မယ်အဲ့ဒါဆိုဆရာဒီလိုလုပ်လိုက်တယ် 4 + 3 / 3 equal to ဒီဘက်က AD + DC / အောက်က DC ပေါ့ဒါတော့အဆင်ပြေလို့လုပ်လိုက်ပေါ့နော်အဲ့တော့ဆရာဒီမှာရပြီ4ရဲ့3ရဲ့ပေါင်းတော့9 7 / 3ဟောဒီမှာ AD ရဲ့ DC ရဲ့ပေါင်းမယ် AD ရဲ့DC ရဲ့ပေါင်းလိုက်တော့ AC ဆိုတဲ့မြင်ရတယ်အောက်ကတော့ DC ကျမ်းတယ်အဲ့ဒီ AC ဆိုတဲ့မြင်က7လို့ကျွန်တော်သိထားတယ်အဲ့ဒါကြောင့်လို့ဆရာဒီမှာရတာက7 - 3 equal to 7 - DC အဲ့မှာကလေးတို့လေစိုက်ပြီးရှိရေးဝေးစွဲမနေနဲ့ဒီမှာကြည့်9တက်လီ9 9တက်လီ9ခြေချပလိုက်ဟိုကပင်မန်းနဲ့အများကြီးတွတ်မနေ9တက်လီ9 9တက်လီ9ခြေပလိုက်ခြေပလိုက်တော့ဆိုတော့ crossing မြောက်လိုက် DC တန်ဖိုးရပြီအဲ့တော့ဘယ်လောက်ရလဲဆိုတော့ DC တန်ဖိုးက3 cm ရတယ်အဲ့တော့ DC ရပြီဆိုခလေးတို့အပြပြပပ DC သည်ဟောဒီ DC သည် CA နဲ့တူပါအဲ့တော့ DC ရဲ့ CA ရဲ့တူပါအဲ့တော့ DC ရပြီဆိုတာလည်းဆရာတို့ CA တန်ဖို့ရသွားပြီအဲ့ဒါကြောင့်လို့ဒီမှာရေးလိုက်တော့ DC equal to CA ဘယ်လောက်လဲဆိုတော့3 cm ရတယ်ကဲဆောက်တာရသွားပြီကဲအဲ့ဒါရသွားပြီဆိုရင် CA တန်ဖို့လည်းထွက်သွားပြီပေါ့သူကပထမဆုံးမေးတာက BG မေးတာဆိုတော့ BG ပြန်ရှာရအောင်မယ်ဒါကဘာပဲရသေးရလဲဆို CA ပဲရသေးတာဆရာကို BA မေးထားတဲ့အတွက်ကြောင့် BA တန်ဖို့ပြန်ရှာလို့ရပြီအဲ့တော့ဆရာကဒီမှာ BH တံမူပြန်ရှာမယ်ဆိုတော့ BH ကိုလိုချင်တယ်ဆိုရင်ဆရာတို့ဘယ်တရဘယ်ကိုနှုတ်မလဲဆိုတော့အစအဆုံးမြင်ကိုရှိတယ်ကို
โกชิเดะเจกามาฮอรี่เนียเลกาเซียโรดีซีเอซโซเรมีเลกาเซียโรต้งตีทาเดอะแล้วโกเรียเซียต้งนุ่งไล่ลูกชิเซียลูเจนายาบีปอเนาะอะล่าจองมุโลเซียกาเบเรียเบนุ่งเลยซอโกเรียกานี่เซียต้งนุ่งเบอะอะล่าจอง60เซนติเมตรยาเดอะซอพีเอชดันโมตั่วอะสินดีตั่วบีอะซาซองอะโกกว่าดีเนียเลกาต้งตีทาโรโกเรียต้งนุ่งดอซโลบลาวยาเลกา6ยาเดอะอะล่าซอเซียลูเจนายาบีปอเนาะแกปี้นาวตะคูตั่วเมအော်နောက်တစ်ခုကကြတော့ BAT သွားပြီ BAT သွားပြီဆိုရင်ဆရာတို့မှ DC သိထားတယ်เนาะ DC ကလည်းသုံးလို့ဆရာတို့သိထားတယ်အော် DC ကလည်းသုံးလို့သိထားတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကဘာလုပ်မလဲဆိုတော့နှုတ်မယ်ပေါ့ကွာဘာလို့လဲဆိုတော့ AD ကိုနှုတ်လိုက်အဲ့တော့ AD ကိုနှုတ်မယ်ဆိုတော့ AD ကိုလိုချင်ရင်ဆရာတို့ဒီအစတော့9အောက်က3အဲ့တော့9တည်းရဆရာ3နှုတ်မယ်เนาะ9တည်းရ3နှုတ်မယ်အဲ့ဒါကြောင့်မလို့ဆရာက AD ကိုလိုချင်ရင်ဆရာတို့9တည်းကဆရာ3လုပ်လိုက်မယ်အဲ့တော့4စင်တီမီတာရမယ်ဒါဆိုဆရာတို့ AD လည်းရသွားပြီပေါ့เนาะ AD လည်းရသွားပြီအဲ့တော့ AD လည်းရသွားပြီဆို AD ရပြီဆို AD နဲ့တူတာက GA ကတူတယ်အဲ့တော့ GA လည်းရပြီအဲ့တော့ AD equal to GA equal to 4 cm ရတယ်အဲ့တော့ GA ရသွားပြီဆိုရင်ဆရာတို့ကဘာလုပ်ပြီလဲဆိုတော့ BG ရပြီအဲ့တော့ BG ကိုလိုချင်ရင်ဆရာဘယ်တရဘယ်ကိုနှုတ်လို့ရတယ်ဆိုတော့ BG ဆိုတာကတော့အစဆုံးကစနစ်အစဆုံးကစနစ်အဲ့ဒီမှာကဆရာတိလိုက်တာကဘာကိုတိလိုက်လဲဆိုတော့ဒီနေရာက4လို့ဆရာတိထားတယ်ဒီနေရာက4စင်တီမီတာဆိုတော့ဒီနေရာ4စင်တီမီတာအဲ့ဒါဆိုစနစ်ထဲက4နှုတ်ရင်ရပြီပေါ့နော်အဲ့တော့စနစ်ထဲကဆိုတော့4နှုတ်ရပြီပေါ့ဟုတ်လားအဲ့ဒါဆိုဆရာဒီမှာရေးလိုက်တယ်စနစ်12 4အဲ့တော့စနစ်ထဲက4နှုတ်တော့8စင်တီမီတာအဲ့ဒါဆိုဆိုတော့ BG ရပြီအဲ့အဲ့ဒါဆိုရင်ခလေးတို့ငင်းပြိုင်မပြိုင်ပြောလို့ရပြီအဲ့တော့ငင်းပြိုင်မပြိုင်ပြောဖို့အတွက်ကခလေးတို့အကျန်းတိထားဖို့လိုတယ်အဲ့တော့ဒီ GA မြင်းနဲ့ AD မြင်း AC မြင်းနဲ့ကပြိုင်ပြပြိုင်သိကျင်နေဆိုရင်ကလေးကိုကာကြီးပုံတဲ့အချိုးခေါ်လိုက်အဲ့တော့ကာကြီးပုံတဲ့အချိုးခေါ်တော့ဆရာတို့ကာကြီးပုံတဲ့အချိုးကဒီကနေလို့ကြည့်မယ် BG / GA အဲ့တော့ BG / GA equal to ဒီအောက်ဘက်ကခေါ်ရင် BA / AC ဒီလိုခေါ်တယ် BA / AC အဲ့တော့ကာကြီးပုံတဲ့အချိုးတူတယ်ဆိုလို့ရှိရင်ဒါမြင်းပြိုင်မယ်ဒီအချိုးနှချိုးတူရင်မြင်းပြိုင်မယ်အဲ့တော့အချိုးနှချိုးတူမှတူကကလေးကိုတချိုးစီတွက်မှာပဲရမယ်နော်အဲ့တော့တချိုးစီတွက်လိုက်တချိုးစီတွက်ပြီးတော့အချိုးနှချိုးတူရင်အစင်ပြေတယ်ကဲပထမအချိုးဆရာဆက်တွက်မယ်အဲ့တော့ BG / GA ဆိုတဲ့အချိုးတွက်မယ်အဲ့တော့ BG BG ကဆရာတိထားတာက8တိထားတယ်အဲ့တော့ GA GA ကကြတော့ဆရာတို့ဒီမှာတိထား4လို့တိထားတယ်ဟုတ်လား GA က4လို့တိထားတယ်4လို့တိထားတဲ့အတွက်ကြောင့်ဆရာတို့ဘလောက်ရလဲဆိုတော့2ရတယ်အောက်က1 2 by 1ပေါ့ကွာ2ရတယ် BG / GA GA ကပြီးရင်နောက်တစ်ခုကကြတော့ဆရာတို့ဘာလဲဆိုတော့ဒီအောက်ဖက်အချိုး BA / AC အဲ့တော့ဒီမှာခေါ်လိုက်တယ်BA / AC ခေါ်လိုက်တယ်ခေါ်လိုက်တော့ BA ကဆရာဘယ်လောက်တိထားလဲဆိုတော့ဒီမှာ BA က6တိထားတယ် AC ကဆရာ3တိထားတယ်ခြေလိုက်2ရတယ်ကဲအဲ့တော့အချိုးနှချိုးသွားတူနေတယ်သွားတူနေတော့ဆရာဒီမှာရေးလိုက်တယ် BG / GA ရဲ့ဘယ်သူရဲ့လဲဆိုတော့ BA / AC ရဲ့ကလာတူတယ်လာတူရဲ့ကြောင့်မြင်းပြရင်ကာကြီးတဲ့အချိုးတူတယ်ဒါကြောင့်မလို့ဆရာတို့ GA / AC ဖြစ်တယ်အဲ့တော့မြင်းပြတဲ့အတွက်ကြောင့်ဆရာတို့ကာကြီးတဲ့အချိုးတူတယ်ဟုတ်ပါနော်ဘာကြောင့်လဲမြင်းပြိုင်နေဘာလို့ကာကြီးတဲ့အချိုးတူလို့မြင်းပြိုင်နေဒါပဲဟုတ်ပါနော်ကဲဒါဆိုလို့ရှိရင်တို့ဒီနေရာမှာဆရာတို့ကဒီဘိုင်ဆက်တာမျိုးကိုပဲတုံးလိုက်တာနော် BD ဘိုင်ဆက်ဆိုတဲ့မျိုးကိုတုံးလိုက်တယ်တုံးလိုက်တဲ့အချိန်မှာ BA နဲ့ BC တိတော့ BA နဲ့ BC ကဏ္ဍနေတွင်းနေအဲ့တော့ BA နဲ့ BC ကဏ္ဍနေတွင်းလိုက်တဲ့အချိန်မှာဆရာအောက်ကအချိုးအပေါ်တက်ပေါက်လိုက်တော့ DC တက်ဖို့ထွက်သွားတယ် DC ရတယ် DC ရတယ်သူက AC ရတယ် AC ရတယ်တပြိုင်တည်း BA ပါတက်ရနိုင်တယ်ဟုတ်ပါနော်အဲ့တော့ဒီ DC လေးရလိုက်တာက AC ရတယ် AC ရတယ် BA ပါတက်ရတယ်အဲ့တော့ဒီ DC ရလိုက်ချင်းက AD လေးရလိုက်တယ်အဲ့တော့ AD ရပြီဆိုတာ ਨੇ GA ရမယ် GA ရပြီဆိုတာ ਨੇ ခလေးတို့ BG တက်ဖို့ရနိုင်တယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒီပုံစံကိုနားလည်မယ်လို့ဆရာယုံကြည်ပါတယ်မြင်းပြိုင်တာကတော့ခလေးတို့အကာကြီးပုံတဲ့အချိုးတူရင်မြင်းပြိုင်ပါဦးဒါကြောင့်မလို့အဲ့ဒီကာကြီးပုံတဲ့အချိုးနှချိုးကိုတူအောင်ပြလိုက်ရင်ဒါမြင်းပြိုင်ပြီပေါ့ဒါဆိုဒါလေးနားလည်မယ်လို့ဆရာယုံကြည်ပါတယ်ကဲဆရာတို့ဆက်သွားရအောင်เนาะပုံစံနံပါတ်6အဲ့တော့ပုံစံနံပါတ်6ကဆရာတို့ကဘာပြောလဲဆိုတော့ A triangle ABC တဲ့ triangle ABC ထဲမှာတဲ့အဲ့တော့ D နဲ့ BC နဲ့ကပြိုင်နေတဲ့ D D မြင်းလေးနဲ့ BC မြင်းလေးကပြိုင်နေဒီမြင်းလေးတောင်းကပြိုင်နေပြီးတော့ဆရာတို့သူကပြောတာက AD တန်ဖိုးက 2.7 နဲ့ AD တန်ဖိုးက 2.7 cm DB တန်ဖိုးက 1.8 cm BC တန်ဖိုးက BC တန်ဖိုးက 3 cm ဆာပြထားတယ်ဒါဆိုပရုတ်တဲ့ဆရာကိုတက်တည်ပြပေးပါတဲ့ B မြင်းကတဲ့ဘိုင်ဆက်ဖြစ်ကြောင်းဒေါက် BAC မှာဘိုင်ဆက်ဖြစ်ကြောင်းပြရမယ်ကဲဒါဆိုတခါမယ်အရင်ဆုံး given ကောက်လိုက်ပေးချက်လေးဟုတ်တော့ given အဲ့တော့ given ကဘယ်အနေပဲဒီကောက်မလဲဆိုတော့ဒီအနေစကောက်မယ် A triangle ABC ကနေပြီးတော့အဲ့တော့ BC equal to 3 cm အထိကောက်လိုက်ဒါ given ပေါ့နော်အဲ့တော့ပြီးတော့ဆရာတို့ဘာလုပ်လဲဆိုတော့ to prove တက်တည်ပြရမယ်တက်တည်ပြရမှာကဆရာတို့ဘာကိုတက်တည်ပြရမှာလဲဆိုတော့ तू ကဒီထဲမှာပြောထားတာကဟုတ်ပြီ BE မြင်းလေးကဘိုင်ဆက်ထောက်ဝက်ချမ်းကြောင့်ဘာလို့လဲဆိုတော့ down
ABC ကိုထောက်ဝက်ချမ်းကြောင်းပြရမယ်အဲ့တော့ထောက်ဝက်ချမ်းကြောင်းကိုပြရရင်ထောက်ဝက်ချမ်းရင်ဆိုတော့တော့သိရမယ်အဲ့ဒီအချိုးကိုသိရမယ်ထောက်ဝက်ချမ်းရင်ဒီအချိုးတူမယ်ဆိုတော့သိနေရမယ်အဲ့ဒါမှဆိုတော့တက်တည်ပြလို့ရမှာကဲအောက်ပြီဒါဆိုဆိုစဉ်းစားမယ်ဟောဒီ BE မြင်လေးဟောဒီ BE မြင်လေးကထောက်ဝက်ချမ်းရင်ဘယ်လိုဖြစ်မလဲဟောဒီမှာဆရာအကျန်းဆွဲလိုက်တယ် triangle ကြီးရဲ့နာမည်ကပါလဲဆိုတော့ ABC ဒါသရီးကန် ABC ကြီးအဲ့တော့ထောက်ဝက်ချမ်းနေဆိုတော့ဘမချမ်းမှာလို့ BE မြင်အော်ဒါက BE မြင်ထောက်ဝက်ချမ်းတာဘမချမ်းမလဲဆိုတော့ဒီမှာချမ်းမှာအဲ့ဒီကောင်မှာဆယ်လို့ဒီကောင်ကိုသူကချမ်းခိုင်းတာပေါ့ချမ်းခဲ့ရင်သူတို့ချမ်းခဲ့ရင်ဘလို့ဖြစ်မလဲဆိုတော့ဆရာဒီလိုဖြစ်ရမယ်အချို့က BA by BC AE by EC အဲ့ဒါတူရမယ်ဟုတ်တယ်နော်ချမ်းခဲ့တယ်ဆိုလို့ရှိရင်သူတို့အဲ့ဒီ BE က bisect ဖြစ်ဖို့အတွက်သူတို့ BA by BC ပြီးတော့သူတို့ပါလဲဆိုတော့ AE by EC တန်ဖို့တူရမယ်အဲ့ဒါမှထောက်ဝက်ချမ်းတယ်လို့ပြောလို့ရမယ်ဟုတ်ပြီဒါဆိုဒါကိုဆရာတို့ကတချို့စီတွေ့ရမှာတချို့စီတွေ့ရမှာဆိုတော့ BA by BC ကိုတစ်ခါတွေ့ရမယ်အဲ့တော့ BA by BC တန်ဖို့ရှိလားဆိုတော့ဆရာမရှိတယ် BA ရှိနိုင်တယ်ဘာလို့လဲဆိုတော့ BA ကိုလိုချင်ရင်ဟောဒီ AD ရဲ့ DB ရဲ့ပေါင်းပြီးလိုက်ရပြီဒါဆိုဒါကအဆင်ပြေတယ် BA အဆင်ပြေတယ် BC လည်းအဆင်ပြေတယ်အဆင်မပြေတာက AE by EC ကအဆင်မပြေတာအဲ့တော့ဒီကဏ္ဍကိုဆိုတော့ပြီးမှရှင်းမယ်အရင်ဆုံးဆရာဒီတစ်ချောင်းအရင်ဆုံးပြမယ်ဘာကြောင့်လဲဆိုတော့ဆရာတို့က bisect ဖြစ်တယ်လို့ပြောတာမဟုတ် bisect ဖြစ်ကြောင်းပြခိုင်းတာ bisect ဖြစ်ကြောင်းပြခိုင်းတာတစ်ချောင်းဒီအချိုးနှချိုးတူကြောင်းပြခိုင်းတာအဲ့ဒီအချိုးနှချိုးတူပေးရမှာတူပေးရမှာဆိုတော့ဒီအရှင်းက BA by BC ကိုတစ်ခါရှာရမယ်ဟုတ်ပြီ AE by EC ကိုတစ်ခါရှာရမယ်ရှာလိုက်လို့တူသွားတော့မှဒါကဆိုတော့ bisect ဖြစ်ပါဦးဟုတ်ပြီလားအဲ့တော့တူတာလုတ်ပြရမယ်ဟုတ်ပြီနော်ကဲဒါဆိုဆိုလို့စမယ်ပြုတ်တက်သေးပြမယ်အဲ့တော့ဘာကိုစမလဲဆိုတော့ဆရာ BA by BA by BC ကိုတစ်ခါတွက်လိုက်မယ်အဲ့တော့ BA by BC ကိုတွက်မယ်ဆိုတော့ BA ဆိုတာကဆိုလို့ပြောမယ်ဆိုရင် BA ဆိုတာက BD ရဲ့ DA ရဲ့ပေါင်းထားတာအဲ့တော့ဒီမှာရေးလိုက်တယ် BD + DA ဟုတ်ပြီအောက်က BC ကတော့တန်ဖို့တန်းတည်တယ်ပြဿနာမရှိဘူးအဲ့တော့BD နဲ့ DA နဲ့ပေါင်းတော့ BD ကဆရာကိုပေးတာ 1.8 အဲ DA ကဆရာကိုပေးတာ 2.7 အောက်က BC ကတော့3တိထားတယ်ကဲအောက်ပြီးအဲ့တော့ 1.8 နဲ့ 2.7 နဲ့ဆိုတော့ပေါင်းမယ်အဲကဲပေါင်းတော့ဆရာဒီမှာ 1.8 1.8 2.7 ပေါင်းတော့ဒီကောင်15တင့်မှန်ဒီကောင်ကတော့4ဖြစ်သွားမယ်အဲ့တော့ 4.5 ဖြစ်မယ်နော်ကဲအဲ့တော့ဆရာတို့ဒီမှာရမှာကဘယ်လောက်လဲဆိုတော့ 4.5 အဲ့တော့ 4.5 by 3 ဒသမဖြောက်ပဲဒသမဖြောက်တော့ဆရာတို့45 by 3အဲ30ဖြစ်သွားမှာပေါ့နော်အဲ့တော့9နဲ့ကျင်းမယ်ဆို15နဲ့ဆရာကျင်းလိုက်မယ်15နဲ့လီ30 15 3လီ45အဲ့ဒါကြောင့်မလို့ဆရာတို့ဘာရလဲဆိုတော့ BA by BC ရဲ့အချိုးဒီ3 by 2ရတယ်ကဲဒါဆိုဒါပြီးသွားပြီအဲ့တော့ဆရာတို့ပြဿနာရဲ့အဓိကရေးမြစ်က AE by EC ရလဲတူနေရမှာ3 by 2ပဲဖြစ်ရမှာအဲ့တော့ကဲ AE by EC ကိုရဖို့အတွက်ကဟောဒီပုံစံထဲမှာပြောထားတဲ့ DE နဲ့ BC နဲ့ပြိုင်နေဆိုတာအလကားပြီးထတာမဟုတ်ဘူးအဲ့အချက်ကိုသုံးပြီးတော့ဆရာတို့ AE by EC ကိုရှာယူလို့ရတယ်ဟုတ်ပြီနော်အဲ့ဒီအချက်ကိုသုံးမှဆရာတို့က AE by EC ကိုရမှာအဲ့ဒါဆိုဆရာဒီမှာသုံးလိုက်တယ်ဘယ်လိုသုံးလိုက်လဲဆိုတော့ DE မြင်းနဲ့ BC မြင်းနဲ့ပြိုင်တယ်အဲ့တော့ DE မြင်းနဲ့ BC မြင်းနဲ့ကပြိုင်တယ်ဆိုလို့ရှိရင်ရေးပြိုင်ရေးဆရာတို့ကာကြီးပုံစံအချိုးခေါ်လို့ရတယ်ရေးပြိုင်ရေးကာကြီးပုံစံအချိုးခေါ်လို့ရတာဖြစ်တဲ့ကြောင့်ဆရာကာကြီးစတဲ့ခေါ်တော့ AD by DB ဒီဘက်က AE by EC ဒီလိုကာကြီးစတဲ့အချိုးခေါ်မယ်အဲ့ဒါဆိုရင်ကလေးကိုလိုချင်တဲ့ AE by EC ရပြီအဲ့ဒါကြောင့်မို့ဆရာ AE by EC ကိုစာရေးလိုက်ပါဒီမှာAE by EC ဒါဆိုဟိုဘက်ကကြတော့ဆရာဘယ်လိုခေါ်မလဲဆိုတော့ AD by DB ပေါ့အဲ့ဒီမှာ AD by DB အဲ့ဒီမှာဆရာမှာ AD တန်ဖိုးက DB တန်ဖိုးကဆရာမှာသိတယ်အဲ့တော့ AD တန်ဖိုးကဆရာဘယ်လောက်သိလဲဆိုတော့ 2.7 သိတယ် DB တန်ဖိုးကဘယ်လောက်သိလဲဆိုတော့ 1.8 သိတယ်အဲ့တော့ 2.7 နဲ့ 1.8 ကိုဆရာတို့ဒသမဖြောက်လိုက်ပဲအဲ့တော့ဒသမဖြောက်လိုက်တော့ဆရာဘယ်လောက်ရလဲဆိုတော့ 27 by 18 ရတယ်ကဲအဲ့ဒါကိုဆရာကဘာနဲ့ကျင်းမလဲဆိုတော့6နဲ့ကျင်းမယ်ကိုနဲ့ကျင်းမယ်ဆိုတော့6 3 2 20 9 6 2 18ဆိုတော့ဆရာတို့ဘယ်လောက်ရလဲဆိုတော့3 by 2ရတယ်အဲ့ဒါဘာလဲဆိုတော့ AE by EC ရဲ့တန်ဖိုးဒီ3 by 2ရတယ်အဲ့တော့ဆရာကဘာရသွားပြီလဲဆိုတော့ BA by BC ရဲ့တန်ဖိုးလည်းသိသွားပြီ AE by EC ရဲ့တန်ဖိုးလည်းသိသွားပြီဒီကောင်ရဲ့ BA by BC ရဲ့တန်ဖိုးကလည်း3 by 2 AE by EC ရဲ့တန်ဖိုးကလည်း3 by 2ဒါဆိုဒီအချိုးနှချိုးတူသွားပြီပေါ့ဒါကြောင့်မလို့ဆရာတို့ဘာနဲ့ဘာနဲ့သွားတူလဲဆိုတော့ BA by BC ရဲ့ဘာရလဲဆိုတော့ AE by EC ရာတူတယ်တူရဲ့အတွက်ကြောင့်ဒါကြောင့်မလို့ဆိုတော့ဒီကောင်က bisect ဖြစ်တယ် BE မြင်းကဘာဖြစ်လဲဆိုတော့ bisect ထောက်ဝက်ချမ်းနဲ့ down ABC ကိုထောက်ဝက်ချမ်းပါတယ်ကဲဒါဆိုရင်ဒါလေးနားလည်မလို့ဆရာထင်တယ်အဲ့တော့မေကွန်းကထောက်ဝက်ချမ်းတာထောက်ဝက်ချမ်းခိုင်းတာထောက်ဝက်ချမ်းခိုင်းတော့ထောက်ဝက်ချမ်းရင်ဒီအချိုးကတူရမှာအဲ့တော့အချိုးတူကြောင်ပြရင်ရပြီထောက်ဝက်ချမ်းနေဆိုတာအချိုးတူတာကိုပြောတာထောက်ဝက်ချမ်းနေဆိုတာအချိုးတူတာကိုပြောတာအဲ့တော့မေကွန်းကထောက်ဝက်ချမ်းခိုင်းတော့အချိုးတူကြောင်ပြရင်ရပြီပေါ့ဒါပါဒီကြချက်ကဟုတ်ပြီနော်ကဲဒါဆိုဒါလေးနားလည်မယ်လို့ဆရာယုံကြည်ပါတယ်
กจะรู้กูเนบ้าจะเซลิสัยเอาเนาะเอเนี่ยพอเรารู้กัน A B C D เนี่ยเนบ้าอินสตูกัน A B C D มา A B เอจะบวกกัน 3.6 ซินิมิตาบาร์เนี่ยแล้ว B C เอจะบวกกัน 2.7 ซินิมิตาเนี่ย A A เอจะบวกกัน 3.2 ซินิมิตา A C เอจะบวกกัน 2.4 ซินิมิตาเนี่ยถ้าส่วนยังปรุษได้เนี่ยตัดเดียบาร์เนี่ย B C Y ก็ไอโซสเลปที่เราพิจารณาเนี่ยแกเราเสียตูปีนั่นแหละน่าจะบุรีจงเทไล่ไปแล้ว A B A 3.6 ซินิมิตาพี่รอ B C ก็ 2.7 ซินิมิตาพี่รอ A H แล้ว A A ก็ 3.2 ซินิมิตา A C A C ก็ 2.4 ซินิมิตาแกเข้าไปตัวก็ตัดเดียบาร์ใครนะก็ triangle B C Y ก็ไอโซสเลปที่เราพิจารณาไอโซสเลปสว่าก็จะรอสรุปเอาตัวอะไรก่อนนานาหนีตรีแกบ่เนาะนานาหนีตรีแกพิจารณาพิจารณาไงอ่อนานาหนีตรีแกพิจารณาด้วย2000ตัวไหมบ่เนาะแกเราสรุป given ซะแล้วถ้าช้ามาเรา given ซะแล้ว given ก็เตียนี่ซะเอแกสรุปที่เอาเนี่ยไป10แล้ว in parallelogram ABCD อันนั้นจะสู้กับ ABCD เดิมมาเลย AB เอจำบวกกับ 3.6 ซินิมิตาเลยแกเราดูดีมากที่ AB เอจำบวกกับ 3.6 ซินิมิตาพี่รอ BC เอจำบวกกับ 2.7 ซินิมิตาฮอร์ดี BC เลยเอจำบวกกับ 2.7 ซินิมิตาแล้ว AA เอจำบวกกับ 3.2 ซินิมิตา AA เอจำบวกกับ 3.2 ซินิมิตา AC เอจำบวกกับ 2.4 ซินิมิตาใช่ไหมอันนั้นส่วนยังเนี่ยเสียรู้ตัดเดียร์ใครนะ triangle BC Y ก็isosceles ဖြစ်တာကိုပြပါတယ် isosceles ဆိုတာကကြတော့နှစ်နာညီတရိကံကိုပြောတော့အဲ့တော့နှစ်နာညီတရိကံဖြစ်ကြောင်းပြခိုင်းတယ်ပေါ့နော်နှစ်နာညီတရိကံเนาะမြန်မာလိုပေါ့နော်အရင်တော့ကနှစ်နာညီတရိကံပေါ့နှစ်နာညီတရိကံဖြစ်ကြောင်းဆရာတို့သတိပြခိုင်းတယ်အဲ့တော့သတိပြခိုင်းတော့ဆရာတို့ကဒီမှာစအဲ့တော့ given given ဆိုတာကပေးချက်ပေါ့ကွာအဲ့တော့ပေးချက်ကတော့ခင်ဗျားတို့ဒီကနေစ a parallelogram ကနေပြီးတော့ဒီထိကောက်လိုက်ပဲဒါကပေးချက်ဟုတ်ပြီဆရာတို့ပြီးတော့ตุปรุเสียตะเตยปะมาตะเตยปะมาก็บาวเลยสอ triangle BCY is isosceles นานาญีตริกันဖြစ်จ้าวปะยะมั้ยเออ triangle BCY สอတော့สรุปดีกองนี้ဖြစ်มาป่ะเนาะ BCY เออ BCY สอด่าเลยดิมา BC ဒီဘက်ก็มา triangle BCY สอดีกองนี้ป่ะเออไอ้กองนี้เสียรู้บาลุพูเลยสอนานาญีဖြစ်พูสอเสียรู้เจ๊งเสียดาก็ดีดาวน์ดาวน์ตูอ่ะมั้ยအဲ့တော့အဲ့တောင်းတောင်းတူတောင်းဆရာတို့တက်တည်ပြမှာအဆင်ပြေမယ်ဟုတ်ပြီနော်အဲ့တော့ဒီတောင်းတောင်းတူဖို့အတွက်ကဆရာတို့ဒီမှာကြည့်ကြည့်မယ်အဲ့တော့ဒီတောင်းကိုဆရာက alpha လို့ထားလိုက်မယ်ဒီတောင်းကိုဆရာ beta လို့ထားလိုက်မယ်ဆိုတော့ alpha beta ပေါ့အဲ့တော့ alpha beta ဆရာတို့တူရမယ်အဓိကတရားခံကအဲ့တော့ alpha beta တူရမယ်ပြီးတော့နောက်တစ်ချက်နေနဲ့ဟောဒီကဒီတောင်းလေးကိုဆရာ theta လို့ထားလိုက် theta လို့ထားလိုက်ဒါဆိုရင်ဘာကြောင့် theta လို့ထားတာလဲဆိုတော့ဆရာတို့က alpha နဲ့ beta နဲ့ကတော့တူချင်တာပေါ့ဆရာတူချင်တာက alpha beta တူချင်တာအဲ့တော့ဆရာတို့ alpha နဲ့ theta နဲ့ကတူတယ်ဘာလို့တူတာလဲဆိုတော့ဟောဒီကမြင်းတဲ့ကြောင့် DC မြင်းရဲ့ AB မြင်းရဲ့ကပြိုင်နေတာ DC မြင်းရဲ့ AB မြင်းရဲ့ကပြိုင်နေတာဒီမှာကြည့်ကြည့်ပါဟောဒီကောင်လေးက DC လေးဟောဒီ DC မြင်းလေးရဲ့ဟောဒီအောက်ဘက်ကောင်လေးက AB လေး AB မြင်းလေးရဲ့ကပြိုင်နေတာအဲ့တော့အဲ့ဒီမြင်းပြိုင်ကိုဟောဒီကောင်လေးကဖြတ်ပြီးတော့ဆွဲထားတယ်ဖြတ်မြင်းတပွဲဖြစ်နေတယ်အဲ့တော့ဖြတ်မြင်းဖြစ်နေတဲ့ကြောင့်ဒီဘက်တောင်လေးကိုဆရာတီတာလို့ခေါ်ရင်ဒီဘက်တောင်လေးက alpha အဲ့တော့တီတာဒီ alpha နဲ့တူတာကိုဒီကတီတာဒီ alpha နဲ့ကတူတယ်ဒါမြင်းနဲ့ကြောင်းပြိုင်လို့ DC နဲ့ AB နဲ့ပြိုင်လို့တီတာနဲ့ alpha နဲ့တူတယ်ဒါဆိုရင်ဆရာဒီတီတာက beta နဲ့တူပြီဆိုလို့ရှိရင်ဆရာလိုချင်တာရပြီပေါ့တီတာက beta နဲ့တူရင်ဆရာလိုချင်တာရပြီဘာဖြစ်လို့လဲဆိုတော့alpha ကတီတာနဲ့တူတယ်ကွာတီတာနဲ့ beta နဲ့တူရင်ဆရာလိုချင်တာရပြီဒါကြောင့်မလို့ဆရာကဒီမှာ pro တက်တယ်ပြအဲ့တတိယပြမှာကတော့နှစ်နာညီဖြစ်ကြောင်းပြချင်တာအဲ့တော့နှစ်နာညီ2000တူရမယ်2000တူရမယ်ဆိုတော့ဘာတော့လဲဘာတော့လဲဆိုတော့ alpha ရဲ့ beta ရဲ့တူရမယ် alpha ရဲ့ beta ရဲ့တူမှာဆိုတော့နှစ်နာညီမှာ alpha beta တူမှာဒီသတိကံထဲမှာအဲ့ဒါနှစ်နာညီမှာအဲ့တော့ alpha beta တူဖို့အတွက်ဟောဒီ beta ဒီ theta နဲ့တူပေးရမယ်ဟောဒီ beta ဒီ theta နဲ့တူရမယ်အဲ့ဒါမှရပါအဲ့တော့ဆရာကတော့ဒီမှာရေးလိုက်တယ်ဆရာတို့ a ဘာလဲဆိုတော့ parallelogram အနက်ပြိုင်စတုပဲအနေပြိုင်စတုကဘယ်ထဲမှာလဲဆိုတော့ ABCD ထဲမှာဆရာတို့ DC ရဲ့ DC ရဲ့ AB ရဲ့ကပြိုင်နေ DC နဲ့ DC နဲ့ AB နဲ့ကပြိုင်လို့ alpha နဲ့ theta နဲ့ကတမတ်တက်တောင်းဖြစ်တယ်เนาะဒါပါပြန်ပြောမယ် DC နဲ့ AB နဲ့ကပြိုင်တော့ alpha နဲ့ theta နဲ့ကတမတ်တက်တောင်းဖြစ်တယ်ဒါဆိုဒီမှာရေးလိုက်တယ် alpha equal to theta အဘဲကြောင့်ဆိုတော့ alternate angle alternate angle ဆရာတူချင်တာက alpha က beta နဲ့တူချင်တာ
อัลฟาก็ตีดาเนี่ยตั้วตูเนี่ยอเสร็จไม่เปียวถ้าสรอกไอ้ตีดาที่บีตาเนี่ยตูมาอเสร็จดีเลยอะรอตีดาเนี่ยบีตาเนี่ยตูโบอะตั้วฮอรี่ออกก็ AB ဆိုတဲ့မြင်းလေးဒီမှာရှိရ AB ဆိုတဲ့မြင်းလေးရှိရအဲ့ဒီမြင်းလေးကဒီကောင်နှစ်ခုကိုဘာလို့ကမလဲဆိုတော့စတော့ထက်ဝက်ချမ်းပြရမယ်ဒီတော့မှာဟောဒီ B မှာလာပြီးထက်ဝက်ချမ်းပြရမယ်အဲ့ဒါမှရမယ်ဟောဒီ AB ဆိုတဲ့မြင်းလေးကဟောဒီ down B မှာလာပြီးထက်ဝက်ချမ်းပြရမယ်ဟုတ်မလားအဲ့ဒါမှစတော့လိုချင်တာရမယ်အဲ့တော့ AB ကထက်ဝက်ချမ်းနေတာဖြစ်တဲ့ကြောင့်ဆိုတော့ထက်ဝက်ချမ်းခဲ့ရင်ဘာဖြစ်မလဲစဉ်းစားမယ်ထက်ဝက်ချမ်းခဲ့ရင်ဆိုတော့ဒီကနေအချိုးခေါ်ရင်ဘယ်လိုခေါ်လို့ရလဲဆိုတော့ BA / BC ဟုတ်မလားအဲ့ဒီမှာခေါ်လိုက်တယ် BA / BC အဲပြီးတော့ဆယ်တို့ဒီဘက်ကခေါ်လိုက်တာ B ကခေါ်လိုက်လို့တော့အောက်က AA / AC အော်ဒီဘက်ရေးလိုက်တယ် AA / AC အော်ဒီလိုတူရမယ်အဲ့ဒါတူရင်တော့ဒါဒီမြင်းတဲ့အကြောင်းကဘာလို့လဲဆိုတော့ဒီကောင်ကဘိုက်ဆက်တာဖြစ်ပြီလို့ပြောလို့ရတယ်အဲ့ဒါကြောင့်မလို့ဆရာကဘယ်သူ့အရင်ဆုံးတွက်မလဲဆိုတော့ BA / BC ကိုတစ်ခါတွက်မယ်ပြီးတော့ AA / AC ကိုတစ်ခါတွက်မယ်တွက်ပြီးတော့အဲ့ဒီကောင်တစ်ခုတူရင်ဟောဒီမှာဒီ AB ဆိုတဲ့နေရာဘိုက်ဆက်တာဖြစ်ပြီးဘိုက်ဆက်တာဖြစ်ပြီးဆိုတီတာနဲ့ဘီတာနဲ့ကတူပြီဟုတ်မလားအဲ့တီတာနဲ့ဘီတာနဲ့တူပြီးဆိုဆရာတို့လိုချင်တဲ့ FI ရဲ့ဘီတာရဲ့ကတော့တူပြီဟုတ်မလားအဲ့ဒါဆိုဆရာတို့အဓိကတရားခံက AB ကဘိုက်ဆက်တာဖြစ်ဖို့လိုတယ်အဲ့တော့ဘိုက်ဆက်တာဖြစ်ဖို့အတွက်ဟောဒီအချိုးနှချိုးတူဖို့လိုတယ်အဲ့တော့ပထမအချိုးစီဆရာတွက်ကြည့်မယ်အဲ့တော့ဘယ်သူအရင်ဆုံးတွက်ကြည့်မလဲဆိုတော့ BA / BC ကိုဆရာတစ်ခါတွက်မယ်အဲ့တော့ BA / AC ဆိုတော့ BA / AC က BA က 3.6 အဲ့တော့ BC ကကြတော့ 2.7 အဲ့ဒါဆိုတော့ဆရာဒသမရွှေ့လိုက်တော့36.29အဲ့တော့ဆရာတို့ဗာနဲ့ကျင်းမလဲဆိုတော့6နဲ့ကျင်းမယ်အဲ့တော့ကိုလေးလီယာ36အာကိုတုံးလီယာ29ဟုတ်မလားကိုလေးလီ36ကိုတုံးလီ36 4/3 ရမယ်အဲ့ဒါက BA / BC အဲ BA / BC ရပြီပြီးရင်နောက်တစ်ခု AA / AC တွက်မယ်အဲ့တော့ဆရာဒီမိုက်တဲ့ရေးလိုက်တယ် AA / AC AA / AC ဆိုတော့ AA ကဆရာဒီမှာရတာ 3.2 AC ရ 2.4 ကဲဒသမဖြောက်လိုက်တော့32/24အဲ့တော့8နဲ့ကျင်လိုက်လို့ရှိရင် 83 လီ 84 လီဒီတိုင်းရသွားပြီဟုတ်ပါလားအဲ့တော့အဲ့တိုင်းရသွားပြီအဲ့ဒါဆိုလို့ရှိရင်ဆရာတို့ကျင်းနေတာကတော့ဒီအချိုးနှချိုးတူသွားပြီတူသွားပြီဆိုရင်ဒီမြင်းကဘာလို့လဲဘိုင်းဆက်တာဖြစ်သွားပြီဟုတ်ပါနော်အဲ့ဒါဆိုဆရာဒီမှာရေးလိုက်တယ် BA / BC equal to ဒီဘက်က AA / AC တူတယ်တူတဲ့အတွက်ကြောင့် Hori AB မြင်းက Hori down ကိုထက်ဝက်ချမ်းသွားပြီအဲ့တော့ဒီမှာရေးလိုက်တယ်ဒါကြောင့်မလို့ဘယ်သူကလဲဆိုတော့ AB ကဘိုင်းဆက်ထက်ဝက်ချမ်းတယ်ဘယ်သူလဲဆိုတော့ down ABC ကိုထက်ဝက်ချမ်းတယ်down ABC ကိုထက်ဝက်ချမ်းပြီထက်ဝက်ချမ်းတာဖြစ်တဲ့ကြောင့်သီတာနဲ့ဘီတာနဲ့ကသွားတူပြီဒါကြောင့်မလို့အောက်မှာရေးလိုက်တယ်သီတာ equal to ဘီတာဘာလို့တူတာလဲထက်ဝက်ချမ်းလို့သီတာနဲ့ဘီတာနဲ့တူတာအဲ့တော့သီတာနဲ့ဘီတာနဲ့တူတော့ဆရာတို့အရှိမသီတာက alpha နဲ့တူတယ်ဒီမှာကသီတာကဘီတာနဲ့တူတယ်ဒါဆိုရင် alpha ရဲ့ဘီတာရဲ့ auto တူသွားပြီဒါကြောင့်မလို့ alpha equal to ဘီတာတူတယ်ဆရာတို့ alpha ဘီတာတူတော့သတိကံထဲမှာရှိရဲ down down တူသွားတော့အနာနာနာတူပြီပေါ့သူ့ရဲ့အနာအဲ့ဒါဆိုရင်ဒီအနာနာနာကတူသွားပြီပေါ့အဲ့တော့အဲ့နာနာတူသွားပြီတူသွားတော့ alpha ခံထားတဲ့အနာကဘာတူလဲ alpha ခံထားတဲ့အနာက bc ဟောဒီမှာ beta ခံထားတဲ့အနာက yc အဲ့ဒါနှစ်ခုတူသွားပြီပေါ့ဒါကြောင့်မလို့သူတို့ဘယ်ဟာလဲဆိုတော့သူမေးတဲ့သတိကံ bcy က is isosceles ဖြစ်သွားတယ် isosceles ဖြစ်သွားတယ်ဘာကြောင့်ဆရာတို့ဒီနေရာမှာဘာလို့လဲ bisector ခေါ်တာလဲလို့မေးစရာရှိတယ်ဆရာတို့ကအမှန်တကယ်ကတော့နှစ်နာညီကျင်တာနှစ်နာညီကျင်တော့ဟောဒီ alpha ရဲ့ beta လေးရဲ့တူမရမှာဒါပေမဲ့ alpha က beta နဲ့မတူဘဲနဲ့ alpha က theta နဲ့သွားတူတယ်အဲ့တော့ alpha က theta နဲ့သွားတူတော့ဆရာတို့ရဲ့ပုံမှန်ရ alpha ရဲ့ beta ရဲ့တူဖို့အတွက် theta ဒီ beta နဲ့တူဖို့လိုတယ်အဲ့တော့ theta ဒီ beta နဲ့တူဖို့ကြွယ်ဟောဒီ AB ဆိုတဲ့မြင်းလေးကဘာလို့ကမလဲဆိုတော့ဘိုက်ဆက်တာဖြစ်ပြရမယ်အဲ့ဒါမှရပါဟောဒီ AB ဆိုတဲ့မြင်းလေးကဘိုက်ဆက်တာဖြစ်ဖို့အတွက် BA / BC အချိုးနဲ့ AA / AC အချိုးနဲ့တူရမယ်အဲ့ဒါကြောင့်မလို့ဒီမှာအချိုးတူတောင်ပြတယ်အချိုးတူတောင်ပြတော့အချိုးနှချိုးတူသွားတယ်တူသွားတော့ဘိုက်ဆက်တာဖြစ်တော့သီတာနဲ့ဘီတာနဲ့ကသွားတူတယ်သွားတူတော့ဟောတော့ဘီတာနဲ့ alpha နဲ့လည်းတူသွားတဲ့ကြောင့်အနာနာညီလို့ဒီတရိကံတန်း sorry ဒီတရိကံနှစ်နာညီတရိကံဖြစ်တယ်ဟုတ်ကဲ့ဒါဆိုဒါလေးရမယ်လို့ကြာယုံကြည်ပါတယ်